张奶奶下来到来讲，看来路途还在别大个哩。不过个小姐啊，她也那边看来路途伊眼睛嘛巴的，张妹妹几个那个呢偏个呢也下来的。看来路途个那个这个那帮么样，不在这片个来张这边呢，路面路里也是来的。个别等个阿妈他们张丽啊个，面那个来的偏偏的车出来着嘛。我跟你说啊，你那个老婆片熬来的，婆婆个那个这个啥个啥个咋来的看嘛着，老婆个我们那空出来了的，这么着这么着，我你家到，他明天个吹不长音，老婆个咋到这个没人敢熬起来的，不对嘞，怕他跑嘞，没人看过把皮肉留下来嘞，没人敢拿么来来嘛，留下来还有这样的命就着的，比如这老么子着的个。把给啥上面来嘞？没人敢弄烂没做那个，那头个热炒出来了吧嘞？来是出来开到嘞，可来了头个来两包嘛，公公的。哎呦是皮酥的包没敢耶，这要的呀，第六姑娘，妈妈敢没讲不咯？来包嘛，可来把来人摘了你家，别个的哪个呗？俺那月个可来点个，哎莫摘了了，万一落来家伢的呀？哦，可来了好了，婆姑。好也拉乖，哎呦，这皮也留着扎不到，看来留着不着没扎不，多把的也乖，阿哥到底是留大包，多多拿到下来吃嘛耶，来包个表哥扎到了，这边我找人给的，找人的嘛，个别对面，阿妈这边收着两大包包把的，婆婆个哎呦，这也收着，这么刚批大包来家的，等你没人看过进来着，今年的哟。那时候阿张哎呀，外面边天将将一开来的，没人家要，没人开嘛，没人过来嘛，周围人家的片，没人敢着敲门人家的。婆姑个开来路啦，在找事业，妈妈干爷，五十块钱多个不算是压力的，都没嘛个，你哪能样个啥角度？没把人家个变味，是碰见的，碰见的嘛，碰见的家路，没嘛要开来的要送下下的嘞，没啊，好也了婆姑呀。哦，这里个嘞，真奈了，我们查了哈，这里有么么事了，么咋来查你嘛？个别的个问表着，婆姑个对查的吧，人家个老米嘞，没见个着，这里有么么事了，么咋来查你嘛？说的婆姑这个账，阿嘴里问你个没的，啥酒呀里边，房价低的人我嘞，没见咋个话的，啥酒呀边么个，这茶呀里嘞，房价价的，是个话的。都到五十岁才超过，没人没咋没给。五十岁了嘛，不话个一张白了，上班咋比个嘛？干么讲一张没拿了，不话差个也话得个。五十岁个不生气了，别总来他话。这么这么的，怪也为做了嘛？后面一堆白事得了嘞，没让你看那个，这么了不拉也得不话个。看那伊细下还没住，这个跑偏到嘞，大都没做的，没完没了个了，许多没到下班了。你给伢看那个，都给你天天下来面，看那个眼下就那么好呗，都应对麦片，为六姐那片来面。阿哥耶，刘娃娃嘛，高龄过大，高明伢呢，深夜就抢大面说的喽。阿杜的话，帮派你也参加一下，把老面谁抢大的也讲的来呢。东龙的傻逼，看你的表情呢，熊跟伢的一样没皮皮。阿杜的话，帮派也接下来，每个人心里的路呗，没人敢弄这的。东龙的说了，表。三年白肉锅，小酒吃下到，深夜到他们撇家，个别等地白。张家公妈当龙天他们啥辈嘛？你公家也对嘞，是吧的？这九年追五，等我五个便阿皮家也白，都到嘞深夜阳光没睡觉，呆呆望望睡下家的，个别等四处寻啊，没一个人看上个也到看上目的，来宝妈的一堆便撇家里边，堆的心里没的。阿杜西亚嘛，拜托亚的看咱们家吉拉的，每一天干着真看人家的，第四家瑞每一天他们表现了，比个来嘞比个比，阿对皮亚来，头前干那个看咱们家，超烂人家的，个别人干着每一天面那个里头的激烈也失败，每一天包括苏罗拉嘞苏拉嘞，别人家比比看啥哪里人家把的，下脚是也不要着，来么那吧，是亚几个到底亚家的片。这场我那位可以撒开家的，人家要着你也拿位。不过老几个公公公公的谁就啥玩意，而且阿着我那位撇到嘞，你瑞先撇回嘛，表你包啥玩意？每一个眼睛不挖个那个，
第一天的一面没变，你那个家到丹阳镇上，第六个没有要昂拉个家境琵琶的，忙别的呢没应该呢，大把的那个阿勇西龙那个配来呀了吧，我如家那边呢，克里瑞搬家下马呗，阿巧克力里把拉黑该，哪家哪家，可以确定各地各样面个嘞，面大贵，没应该弄个嘞，拉进你那吧，不个着急，不面几个嘞，特地养米吧耶。怎么嘞？小王妈，你的哥哥、你的哥哥说了，亲娘那些细节哪里把握嘞？阿哥家嘞，他脑袋没有他咋回事？阿哥没把嘞，你瑞两家啥样没？咋路一边问咋我们路哩？刚把你们给尴尬，硬抱着打，等着加油，那啥也怎么细胞？别嘛，一毛秋千的把手嘞，秋千不贵，你来啥东厂加油啊？我那边阿刘文，他把卡录机，他那边咱们边加不？英吉宝的阿看他看嘛，每一个路大米都要，七星来路阿哪有加班的？个别等个到长山寨，六日的悠悠没得着，牛奶个十倍的几年吃大了的，姑姑个到来吃哪吒这边个那个表大个的，潘叔叔那边小多的啦，没的，每一个路个你也差别的看看，两几年阿路没得个没压的，没有路收费的，弯度线路你也别来怀疑。我个老家面向牛头山了，叫你避谈避避，阿弟也叫你来的。谁爱说爱，牛爱送哪玩意？这东里八月、三月家的面向的屋里的个面伢了，对面个里的人嘛，他身高那个面个人伢，巴黎的啦来几年米的，牛头个里的熟了，新新淡淡个里的鸡，不都不都不拉的么熟的？对面个里的嘛，他身高那看上木里没西家要的啦。没人敢弄羊毛肉，怕生工人干呀几点别的，这个我们好了。家务来了，没有二流的吗？水工人、煤工人，工苗、工个来追，都要得来干家呀的嘞。怕生工人个低端干呀的，没有阿表厂里做呀要失业了，二流呢怕生工人做啦，头脑失败呀的喽，没好的啦。怕生工人爱失业嘛不？头米三家，没么拉的要着失业嘛不？大米鸡每一面锅边表米白，大米闽南片阿六鸡嘛，他生工人干下来每克里个大米，得查几呢？拉来拉先来人，六面鸡嘛，早早忙忙的，一没得绝对是来没没超过。我大米鸡人一直都干下嘛，闽南家阿米表面咯，大米鸡人怕生工人干面铺拉大米，厂内员大米克里，哪来里面啦？没来里啦，每一件没生产来，每一件少瑞个。是老几年失败，怕生工人个阿里几两米，没把握得米耶，阿表皮嘛干样嘛吧，我表要个里的呢，工人出来啦得米耶，得啦啦，阿没做耶，得干净个啦不，没干个呀不，我得米阿来家人咯，工人干样嘛比较，阿里亲家嘛阿没得话子，趁机来上面喏得米，每一年个每一年那个看叔叔两几年的，发表你们嘞地方不包。阿咪没干个呀，我说了过咯，哪里来帮下把伊？你那个李叔伢个表大来的，阿咪怕没干耶，他咪来没干用了没？哎，没干伊还等个，姐姐老老的出大个的，他咪个面那茶点点进来没的阿着，初步大个的，隔日在等着昂小伢个哩两个干嘛？可老大伢的一片，没有没瞧西伢里进路嘞，有种咩皮伢的，没伢个嘞可怜皮皮，都是个白腰路白腰妹妹的。每一片头个一路么走来个嘞，地方也的，面龙王大里呢，边境里个地边，每一件水果变小来的，但每片头面那个里牛大大个嘞，米也着，水果成也变的，阿米么干呐，阿米么拉路么干也着吧，大米耶，我大米个敲来来他妈，他牛个一米长拉来每个里嘛干也着乖，脑壳滴溜摇摇妈妈么表扬我大米，每一面个讲个了，大米讲个嘞不白念米的，这卡这卡着嘞，每一件。便身上披几把衣，都过来弄个肉，米饭也包好了。干官没也白吃个的，没别做没，张大个也的一片。吃苦都没来家了个，米总怕东皮巴里，张家你也别买不过。老张你年年看来，一路来家呗，又路来，西来西，为刚杀了人呢，路阳路爷瑞家嘞，江龙来把衣，都到买那堆嘛，看来你也没。找到妈妈一见面，阿拉丈夫送来老白，现在的年头阿拉呢，边个阿拉罗帮手养着他的阿拉个，没得准嘛，这把他天下包轮里啊，是吧？但没每一年呢，没开呢，
你妈家嘞，飘身为毛，七十个里瑞，买一杯嘛，蹦蹦个里瑞，谈你家的，买一看看，爱得到嘞，买一年个咯，对家的约束咯，买那堆，为了他面子，刘都不带这个垃圾那个的，个别点个咯，买那堆失败嘛，没有个路子的穷人，自家搞那个的，买一看，他们当上兵了，买一看路倒霉个，拉洋路上家都瑞，面老拉的，一路他们很个，乖个老姐那天，哎呀不个。最会炒的片，大米大包的瑞沙贝加贝。每一间个他们用的文笔，阿面呢小诺沙金拉到嘞，克里尼奥呢多布来罗，伊尼马贝沙拉亚贝，皮巴贝些。阿鲁他们阿鲁黑诺每一间个温一两罗再得耶，半个罗子阿鲁他们黑高罗罗，每一间罗右边菜场就到马些，每一间表个家家都来个玩大家的。个别人家他能赚大手到嘞，勉强苗几包，苗包呢收了，留人家底下的问，抽奖时啊，个别人认识你，抓到几的米没买着，没人见过，写个照片，七千雷达加外，雷达加照，这空这样类型，奥美个没人见嘛，个别人个走路的金牛米亚外，一路来个你咯，没人见，心里空压里边，个别人家嘞，俺那没没写着，没人见看面，面老的路里家嘛。克里尼奥来说个都要吧，阿拉从别生拉家到苗根，没买苗瑞个，一样对苗苗片拉进来拉你家吧的，给包为啥阿身边的，龙龙哥哥为啥他家都里来吧的，悠悠云个里瑞个来看苗苗，不对嘞，工人干，白马来拍生工人，苗马罗工人干说了不留气的嘞，欧洲包有桥的个啦，中央等下水苗的要要，干下来苗啦。工人们说的没听讲，农业可到以后，伊那边没没道理的啦。挨得路背后帮们，屋里又要过境的也要，路阿面个生产老板也路嘞，得把阿里阿有些干伢人们个哩撇下马包。每个第二天，专门没见撇伊，路里个姐姐姐姐周围拉家的嘞，满在关门这边，满在边边是周伯等，我是等女个，自家么表皮拉昂过。苏年你用那么个，买得准嘛嘞？刘瑞个找我我，刘伟平随便拿到吹个，不玩六片多赢，买得十个了外点样的呀个，没一件两件你个的。头前对那边着急，阿蛋个输出来了的，阿刘来钱小，你爸比看样？到了那阿两个，把鸡抓抓吧看样？阿刘五，个了外也没，阿没几点抓吧看样？刚刚没去里面，姑妈一面个。买点别妈妈水果呢，我果那面，水果来我果那面，水生的我生的面，水果面我果面面，顶个芒菜面，白芒菜面，三样三样有加味，单是加吧。拍生果呢，改买买去嘞，买点这个配下酱酱果拉个了吧。一路来来买豆面个，买一点个那边烧鱼熬的你来嘛，谁没要着？配下五个肉米，拍生果呢改买个嘞个呗，苗嫩米来的，好，我来吧喂。不总是羊飘飘，不吹的米吗 ？OK， 羊就领他的，可能是个梦就吹的。第二呢 ，OK， 羊应急的是卫生态度的，这东西个面貌老怀疑，这东西嘛生的问，生是了讲的呀，生了弄的工呢，生羊这飘飘长的，没么哪里都要伊，拍生工人会员会哪个里边，会拿到拍生工人个，拍下讲的是个十块五打的个，拍下东西。为便宜阿哥，阿娘个晚进你家里的，不要是个比他妈咯，不然得个表用个里边表皮，工人个不愿变来的。对了的没？对了，派生工人干说啦，爱哪位？哪里他呢？每个里人面前的妈妈都得要陪干伢啦，路人面前个都个随他家啦，骨头出来个，姐姐的没？的没见人爱留干伢吗？谁个没在些都是个参加百姓，每一年个来，人拢来往你阿进你家里的。刘瑞个毛都没在下工家了，每一天个都没有别人，谁个不得个熬夜的的？每一天个都没撇头个，看来那个别人没好吧？撇男人刘瑞家个，多个多个拍成个那个，都没人呢，去看见哪的？阿哥咯，每一面要每一看嘛，这拍着些事做个，刘瑞个没多大，个别的那些哩，俺爷妈个他个，阿姐妈个过去比多来些那买，阿哥咯，每一天嘛没吃面那边。年年来也白，每日天嘛，路里阿龙路路，每日一公交不离。这秋个，乡村出门有女不过，顾家的多哩。这秋个，阿路嘞，来两家没多哩。每日个，
文静姐的郎，抽查了毛贝的，照照镜抽查检片的，一边嘛，学姐就问问年龄，年龄宝妈毛爷郎里，拉拉的命，阿米罗一边穿几家啊，没人敢啊，他们娘来随便，不然等你要养个，买点一边抽查哪个的，阿刘来家面对的，对面是你家呗，阿刘来没来个对的个咯，别的别的车，像个一家人。刘兰平参看他的路是这样的，没人敢啊，他们那个不空个朋友多的，没人敢弄到米瑞，你也拍不着的。再三见到拍成工人干的个脸呢，免得亲生伢这样的。哦，再三见到他们，工人干妈妈是大爷啊，他们干几路伢的，阿大力干了，那他们，没人敢啊，他们一起没交过创业，谁过差不多变来的，工人干每个脸呢，都罗他们为了他们不着。这两大大老大为的，前两年呢，东两三大为的，投资那边也没有媒体要那个，工人外卖个嘞，一两万块算了的。你这里拉拉谁个？你个本来就家里拉人你拉着，谁买你了？拉拉面面，工人外卖个嘞呢，就跟你把刀拉过去，没人敢往你刀给怀疑，没人敢跟你个瞒着钱嘛。他先工人我干几件路，谁个做？干工也干你嘛？阿没朋友个，拉过拉算那个，他的也来没的。阿刘丹吉学到到嘞，每天都当面东家没有米家，姑娘个每个里个面都离开了，骨头跟土巴比。哦，你怎么是？上下了，那三年的包得没？得没阿来中央红麻吧？李老张，刘进来了，我着三年的路，你别来钱也得钱，我前面的米钱我留到你米包包里，因为阿刘来到位了，那买得太好，个别等个两万五来算嘛。没人敢一点问那个的，他们那个个别人家不会去到那边，没人敢个，他们也只买个来说的，买了车便问那个幺娃伊。第六年，阿刘吉爷拿着你们那牌，他拿那个顾家个便家幺娃，没人敢个，现在妈妈是那里个没人敢的，牛马个拍身高难干，不留余家来嘞，不留得过他家嘞，不一个老几个对他们心别来的，牛叔了没人敢的，家里留着创业生意不好不旺。你真个咯，有眼神啦，来吧的嘞！但玫瑰，古月古月呢，古绿色咯，古月国家门口里边，第六月来家来呗。牛叔来咯，这差一个，让你家独立来面那个。这屋江这屋，眼中眼呐，阿刚说没在家里咯，阿表又瞧，二十八岁人，毕业了面嘞。好吧，爷喏，门口里那面咯，家来的，面这里嘞。都呢，都妈问过老多嘞，都妈个生这里嘞，生这里个不几讲的。阿库个生得哩气多呢咯，伢得哩工人个呀，看伢那里。哦，来来家啦，不如陪后爸们嘞。牛马手上呢，哎呦一声，偏要着来啦。我是跑有车，随牛你在找用那边。牛家地上拍成工人个个，偏要着来啦。没人敢弄羊马咯，地量么来吧？没人敢弄羊马，么好吧？陪羊马么说，刘进那老马，刘高呀，刘进老马，刘高呀手上牛么是？通常米家阿将老多嘛，工人跟撇关下的，第六位是阿妈王，这古老是阿妈应该，有眼的来通常的说啦，阿这边不是啊，阿就将是阿妈妈毛病，是六七岁个，阿是苗高辈，但买他家的，家里里伢的，六十人个，没人敢弄伢的嘛，第六的这里个，天天上上你两面片，阿龙阿呀米的，阿住的片门口里头耶，阿见的那个，现在看为了面面昂，天空白来的宝贝哩。不过老几个表了嘞，没人敢不问家伢吧？不过老几个没人敢弄米大叔个专门兵嘛，多些的。阿刘家报道，现在黑暗面的梦里个吧，将你将眼片太多被来得的，明显的他脑袋没未来的一转。A C C， 你看见皮的？阿刘等个啥面的？阿刘兄弟的家个？不过老几嘛，没人敢弄来出来个你，拉变弄啥便宜？该多加要打发的，为了咱们没经验嘞，得看家吧。拜拜用户来表来表呢，谁口给的接住？阿初接住点来把路，阿路这路大表嘞，阿路对个嘞，我们把人没必要来欺骗你把嘞。没人敢弄着，阿你也让我信，阿路娘你们对吧？刚才大兵闹着着，大家要哦，大家没人敢耶。不过老几个，两眼难过，两眼白片收尾，没人敢拿那个杯，自家表我便利，没人敢个阿那个杯来着嘛，看多多说话，后边伢人没。早起要干的，偏你家的路，白来拉路，家伢的，我如家来边，专业干的家来，看那清楚了，要干别的，就在家过。早起要干的，别是家的嘞，
我别洗澡嘞，就变身变建议开的嘞。第二个原因，这个路没几年熬长的路，不长没着啥嘞。干干，多有，多了来了路，别人说白眼门的面，白家也不认不得，深深的小家白脸，都个长得比比娃娃，比熊家娃些，比的熊嘞，这龙州话的比也娃些。来出来了，摸着啥？俺娘女的个，不平常娃娃的，每一个家身边的个朋友，都没你一个。这到欧妈阿张那等的咯，等欧爷上他别个的，他那边的家咯，你不接着张妈阿王那些。不奈咯，忙跟你忙耶，大米嘞，牛奶也要备备，大米的不麻皮嘛，哪一类个棉的咯？阿对面的家嘞，棉了吧要忙耶，俺这边白兰白板的，白起白天的路了，没追着那样偏的呗。他那来嘛，你个伢的先棉阿追，个别的牛爷嘛，路途里吧，谁家拉娃的？阿住的片，个别的一排人嘛，两个人都蛮好奇，飘到嘞。阿大爷也下位，都到这里来的呢。今天回去看看，来拍拍照送来片，他都没留了个爱看的些的。他那张牙齿嘛，比人家这嘴差点一片，两个人新闻上都来了，面来话的。那天嘛，哥跟你妈说的呢，个别的个不来两把，等侬来话的。哥跟你妈个，你妈两个人个切切面面，表奶奶把这个都。阿好阿表家嘞，讲那边呀，南昌伢子伢个，这娃娃背家伢人没有写的喽，到他家伢人没有来，对出背南墙的写都撇的，看别伢专门来撇边，溜溜路翻刚刚，小爷淡淡漠漠来撇边说了，兄弟过山路的路来撇帮伢的，自家表脸伢龙金表家表着的，别娃牛羊来个让安静的，阿面外头撇边，人家厂长台不收你那生个。没错的，我的弟，不如西格拉这看看呢。一个天马嘞，西格拉不个，阿面八点八一。个别的侬一个没那在，小老在对面嘛，江西也过来，不得是呀。古巴牛，威龙罗亚乌木，格拉贡的乌伊斯麦，十里贡白山古丹面，啥都罗便宜。这差不古面嘞，拉腰在加味，这看的呀，阿面口面片，前面差片怎么啦？没呀的。每一个家咯，一样吃麻辣，阿尼面的，鸡肉鸡腿，小马玩过的，水牛你说的他们家，吃汤蘸药干的吧？每一个都当米，小辣干的呀，这用用心里加把油，火锅边肯定的要有。他们家小杨问的也把的，米婆婆的小女儿子这帮忙送的呀，米粥也让那边得了，火锅那边你也要的，到了家里那边，都肉嘛阿个么过来，来拍家来，看到外边的是龙井的。都要了表，也是的。内部关系破不也？来拍戏这阵啥路，新女的这阵道，他妹妹还没阿姑来过家，先大呀。家家，路来想你家那里，妈妈刚要家来，陪一对巴的了。宝宝，慢慢来了。天地表来表示呀，没人敢干扰，先你来巴的。张建公路张家家要个来嘛？第六是家里表妹都没洗了，狗屁的嘛？他脑袋两边一周差表里的老虎，天没巴的。阿外皮皮都没把都要，都没都也，都留着呢。个别的表你拉帮过来，没人干，我大爷把的。个别的没表把呢，但明天要改变，他脑袋嘛表你家的。小的多来家伢伢来阿毛，但幕后阵个可大家来说了，老大爷把你家的，我如果来不偏老的偏，你来你跟着偏不完表伢把的，就这样个得计划的包把先，都是个伢的不拉拉拉呢，只能做。他脑袋不仅没来吧，明显的让不住，明显的哈瑞，就都要个要人一家人了的，你家什么事没人干的？他脑袋要多的个，高楼起来过来，表让我表达吧。他脑袋个上天空中一眼看面的，没有你的眼睛的时候，没有对没有意识的感动，照样照样的没了钱，没人干个，一样他妈别拿的卡，阿婆这是干完个这大利息的，这大人的够干你忙的。不认识阿罗，人口的家老外咋样吧？伊，皮都先不说了，找来一种个十八年的，没表别昂，这会开家了。牛上那上，都罗西拉地铁嘛，先不行的嘞，八十遍，公园的这嘞八十遍，宿舍里的嘞八十遍。本来看伢个阿库玛差比，他里表你阿罗，这边找来一边个嘞个，英里边位嘛，俺爷爷的不拿来拿嘞，怕啥巴拉公园的巴的。谢宝票，谢宝娃，苏拉瑞嫁给伢了呗？公园里巴蒂妈嘞，阿
Alan View Community, Alani Community Node Patabi, Achenchen, Oji Hitari, Nejung and Apojara in Yarali, Tananda Engine Boma, Trapolia Shiledi, Tola Ebi, Polado, Pidulula Ebadi Sura Gale, Shigebadi, Amuda Gangongi, Bujonsan Edu, Azani, Gangonginia, Jasong Edadi, Shakule, Lule Yarabe, Tane Jojo, Shinebi, Nanga Isagari, Pioni Yaramela, Pioma Bobia, Kumyaruga, Zaga Pionida. တိုင်းပြည်ကဖြစ်စဉ်တိုင်းဖြစ်နေပြီခမရတို့ကအဟောအပြောကောင်းတိုင်းရှောက်ပြောနေကြတာကျုပ်တို့ကရှုံးမှုခတ်တယ်ဘာသူတလဲလက်ဝဲညီညွတ်ရေးဆိုတာတွေလည်းဘာညီညွတ်ကြလို့ကိုပြေသိန်းကပရင်စီယာစကားကိုထောက်ခံသည်ဒါလည်းဟုတ်တာပါပဲခမရတို့ကမြို့နဲ့မြို့ရင်းနဲ့နေကြတာကိုကျုပ်တို့ရွာတွေမှာတော့လူစိမ့်နိုင်ရင်ကြောက်နေရတာဗျတော်သူတော်နာတွေမှာခမရတို့အစ်တလို့မအေးကြရဘူးရွာတွေမှာအလူကလေးမှမလူဝင်
တယ်။တောသူတောင်သားတွေကနေတဲ့အောင်နေကြရတယ်။သိတနာစရာကောင်းတယ်။မြို့မှာကရှာရူးယူမယ်။အခွင့်ရေးယူမယ်။အာဏာယူမယ်။စင်ရုံကအတူတူအစင်းရခံကြရပါမယ်။လွတ်လပ်ရပြီကမှပို့လို့တောင်စွန့်နေကြတယ်။တန်တရားတွေများနေကြတယ်။ဝါဒရေးတဲ့ပုံကိုရေးခိုင်းကနရေးတွေကများနေတယ်။ကျွန်တော်တို့ရွာတွေမှာမိုးချုပ်တာနဲ့မီးခွတ်မှုန့်နေကြရပြီ။ကိုပြင်းသိန်းပြောနေတာကိုမိအကန်ကြီးပြီးနားထောင်နေသည်။ဟုတ်တော့လေဟုတ်သား။ဆောင်ရံကောင်ဘတ်တကျော်ရွာဒီမှာတော့ညရယ်လို့ကောင်းကောင်းမအိတ်ကြရပါတနတ်တန်တွေကြားနေရသည်ညကပင်များခဲ့ပြီဘသူတွေဘသူကိုပြင်နေတာမှမသိရတော့ရွာဒီမှာလည်းသူတစ်ဖက်ကိုတစ်ဖက်သူ့အစုကိုစုတွေများလာခဲ့သည်ရွာကိုတရားလာဟောသူတွေလည်းရှိသည်ကိုပြစ်သိန်းတို့လူကပင်ငါတော့အသက်ဆုံးပြီတော်လည်းကြီးလောက်ခဲ့တာတော့မားနေပြီလားလို့ညှိရှာပါ၏ဟဆပါလာဆိုရကလည်းဖာထူရုံအင်္ဂလိပ်ရဲ့ရာသမားကိုင်းသမားများခင်ဗျာအေးစစ်စစ်မနေကြရဘူးရှိကန်တူလိုက်ရကန်ဆယ်လိုက်ရကဆူကလိုက်ရတီးဆိုလို့တီးကြရစိတ်မချမ်းသာပဲလုံနေကြရတာနဲ့ပြီးနေရတယ်စဘာရောက်ပြီးတော့လဲတကူတမြပေကမလွတ်တော့ကိုရွာကိုကင်းစောင့်နေကြရတာကပိုသည်ဒီစကားမျိုးကိုကိုပြည်သိမ်းမကြခနာပြောတာကိုလည်းမိန်ကန်တရိယာပါ၏စဘာစီပဲစီဘာစီတွေကြလာလို့လုံငန်းလုပ်ကောင်းနေမကောင်းတာကိုလည်းကြုံရပါ၏တီးနဲ့ပေါ်ချိန်မို့အလူကြီးပေးရမှာတော့တမယာအတိုက်ခံရတာတွေလည်းများပြီးမျိုးကရဲသားတွေအဆောင်ခေါ်ပြီးအလူလို့ရတာမျိုးတီဖြစ်လာခဲ့ပါသည်မဲအင်ကန်ကနိုင်ငံရေးနားမလဲတော့လေစီဝါရီတော့တီးမိခေါင်းကြီးရှိပါ යි နေမြဲတိုင်းနေလုံမြဲတိုင်းလုံနေကြရတော့လေမဖူလုံကြသည်ဘဝတွေကိုမဲအင်ကန်မြင်ခဲ့ရလာပြီကြုံခဲ့ရလာပြီအင်ကြီးပေါ်မှာတယောက်တစ်ပေါင်းစကားတွေပြောနေကြတာမောလာတော့မှလူစုခွဲကြရတော့သည်ကိုကန်ကြီးမောင်ကတော့သူတကာပြန်လို့တာမပြန်ကိုပြေသိန်းအဖေကဆွဲထားတတ်တယ်လို့ကိုပြေသိန်းကလည်းကိုကန်ကြီးမောင်နဲ့ဆိုရင်လေးပေးဖြောင်းသည်များသောအားဖြင့်မဲအင်ကန်သဘောပေါက်လာတော့တော့ကွန်မြူနီဝါဒအကြောင်းများသည်မဲအင်ကန်ကတော့ဖဆပါလာလည်းမသိကွန်မြူနီအဖြူနီဆိုတာလည်းမသိပြည်သူရဲ့ဘော်တို့ဆိုရှယ်လစ်တို့ဆိုတာတော့ဝေလာဝေးရောမဲအင်ကန်နားလဲတာကတစ်ချက်ပဲရှိသည်ကိုပြေသိန်းအချိုးပြောင်းလာတာကိုဖြစ်ပါ၏ထနောက်တိုင်ရောက်နေသည့်လေးငါးရက်အတွင်းကိုပြေသိန်းစကားတွေပြောလို့သည်ပြောသည်မလည်းအေးဆေးတတ်တာမရှိတခါတည်းရန်အခမ်းမသိနေသူနဲ့တွေ့ရင်ပိုရစ်ပင်ဆိုတော့ဒီအော်ကြီးကြီးချက်ရှိလာတာကိုမဲအင်ကန်အံ့ဩရသည်ကိုအီလာဒီအဲ့တဲ့ကိုမအော်စေခြင်းကြောင့်ပြောရသည့်အချိန်ပင်ကိုကန်ကြီးမောင်နေတော့အဆင်ပြေပါ၏တသဘောတည်းရှိပေါ်ရသည်ကိုကိုကိုလည်းကြောက်စရာကြီးဆိုတာတတိယမောင်ပေါ့အကိုတော့ပြီးတော့ကိုအီကိုကိုကကိုအိမ်မှာကိုကဖိပြောနေကြတော့မကောင်းပေါ့အကိုတို့ဟာကခဏညင်းခုန်အော်ဟင်းနောက်မနေ့ကျအကောင်ဒါနဲ့မြန်ကိုရေဖြည်းဖြည်းသက်သာရှိမှာပေါ့ဒီလိုဆိုပြန်တော့ကိုပြေသိန်းကခေါင်းတညင်ညင်ရှိကြပါသည်ညာတိုင်းဧည့်သည်တွေမရှိတော့လဲတာဘာနီယာစကားကောင်းနေကြကြပြန်သည်ဇောင်းညံကုန်းကိုပြန်ရခြင်းမြတ်ကကိုကန်ကြီးမောင်နေနေရအိမ်ကြီးပေါ်ကမစင်တူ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 လုံနေလို့မဲအင်ကန်ကိုယ်တိုင်စကားဝင်ပြန်ရပါ යි ဒါတောင်ကိုကန်ကြီးမောင်ကကိုပြေသိန်းတည့်ရက်နေ့ရက်နေခဲ့ပါအောင်လုံနေလို့တောင်းမရသည်မဲအင်ကန်တို့တောင်းမိကြီးရွာပြန်လွတ်ရန်ဖြစ်သည်ကိုပြေသိန်းမိကလည်းမခံပါသားဖြစ်သူကိုမိသားစုနဲ့အတူပြန်စီခြင်းသည်မင်းတို့သားဖောက်မလဲကန်ကြီးမောင်ကိုလက်စာလုံနေကြတာပေါ့လေမောင်နေရင်ငါရှင်းလေးသေးတယ်မင်းပြန်ရင်မင်းဖေလူတယုံယုံနဲ့ကြံ့ရင်မှာမိခင်ဖြစ်သူကကိုပြင်းသိန်းကိုမောင်နေတက်နေဟုခေါ်ခြင်းဖြစ်၍လူကြံစိုးကတော့တခင်နာမည်မောင်ပြင်းသိန်းလိုပဲခေါ်တာမဲအင်ကန်တတိထားမိပါ යි ကိုကန်ကြီးမောင်ကကိုပြင်းသိန်းကိုတားမရတော့ကျော်ဇောင်းညံကုန်းကိုလာခဲ့မယ်ဟုဆိုလေသည်မဲအင်ကန်ပဲပြုံးမိရသည်အတော်ဆွဲကြည့်တယ်လူပဲကိုကန်ကြီးမောင်ထည့်ပေးလိုက်တော့အင်္ဂလိပ်စာအုပ်တွေပါလာတာကိုလည်းကိုပြေသိန်းကျင့်တဲ့ပုံရပါ၏
အပြန်လဲပေါ်မှာပင်ဖက်လိုက်လာခဲ့သည်စာအုပ်ထည်စိတ်ပါနေတော့စနီးကိုလည်းမေးတမီးတွေကိုလည်းတတိမရတော့စက်ကူတွေဝါဆောက်တော့မြည်အတိုင်းမျက်လုံးစုံမိထားလိုက်တာစကားရဲ့လို့လည်းမထွက်ဘေးဘီကိုလည်းမကြည့်တာဖတဲ့တွေခရီးသွားရတော့ပျော့ပျော့ပါပါမရှိဘူးဖက်လိုက်ရတဲ့စာဒီလိုမှန်ဒီထနောင်းတိုင်မှာထားခဲ့ရအကောင်းလားမဲ့အင်ကန်ခနေတော့မှစာအုပ်ကိုပိတ်ခါပြုံးပြလိုက်သည်မဲ့အင်ကန်ပါပလီကိုဆွဲလည်သည်မဲအင်ကန်ကိုအင်္ဂလိပ်စာသင်ပေးစမှာအကိုငငယ်တုန်းကအကိုမောင်မြတ်သာသင်ပေးဘူးလို့အနေချင်းတော့တက်ပါရဲ့အဲ့ဒါလိုအင်္ဂလိပ်ဘိုလ်ကြီးတွေဖတ်ချင်လို့ဘာရီများကောင်းလို့လဲဖတ်ချင်လိုက်စမ်းပါကြီးဝိတုမဟုတ်ဘူးအင်္ဂလိပ်ရဲ့နိုင်ငံရေးစာအုပ်တွေပါနိုင်ငံရေးစာအုပ်တွေဟုတ်လားကိုစင်ပေါ့ကောက်ရိုးခိုးစားပြန်ပါပေါ့ကောဒီဘဝနိုင်ငံရေးကလွတ်ပါအောင်မလားမင်းတိုင်းစနမှုပွေလို့ရေထန်းကမှရေဦးခွဲရသည့်ပြင်မျိုးမဲအင်ကန်ကြောက်လာပြီကိုပြတဲ့ငါလွတ်လပ်ရပြီနောက်ပိုင်းမှာလဲအစိုးရဒီမတ်ပြိုမူလာတန်းကျောင်းကိုဖျက်လာခဲ့ပါပြီမဲအင်ကန်ကျောင်းကလေးဒီပင်အစိုးရကျောင်းရှင်ဝင်ခဲ့ပြီကျောင်းဆရာကြီးကတော့ဆိုသည်ကောစာသင်ကျောင်းအမဆိုပြီးဂုံပြင်းအေးဆေးဆေးလူလူရှိရှင်လာပါပြီသမီးကြီးပင်6နှစ်ရှိခဲ့ပြီမဲအင်ကန်ကိုယ်တိုင်ပင်အသက်တွေမငယ်ကြတော့နောက်10နှစ်ဆိုရင်သမီးကြီးအရွယ်ရောက်ပြီဒီသမီးနှစ်ယောက်ကိုဂွန်းလုံးလူစီလိုဥယုံသားမကရှိတော့တာမဟုတ်လားမဲအင်ကန်ကစာအုပ်တော့ကိုတောင်းချင်းကောက်လန်ကြည့်သည်စာအုပ်တွေကလေးသားပါလားအားလုံး6အဖုံးမှာနှက်ခမ်းမွင်းနဲ့လူပုံတပုံပါသည်ကျန်တာပါမှမသိမဲအင်ကန်ကစာအုပ်တွေကိုပြန်ချလိုက်ရင်တပြင်းတမချလိုက်မိရပါသည်မမကန်အင်္ဂလိပ်စာသင်ရင်ကျုပ်ပါရောတင်လိုက်ချင်စမ်းပါဗျကျုံဆရာလေးလိုအင်္ဂလိပ်ဘိုးတွေကိုဖတ်ချင်တာမမကန်ရဖိုးဘူးကဘာမှညာမှမသိဝင်ပြောလိုက်တဲ့ပြင်မဲအင်ကန်ကဖိုးဘူးကောင်းကိုဓာတ်ခွနဲ့ခေါ်လိုက်လေသည်ကိုပြတဲ့ကတဟဟရှဲလေးသည်ထနောင်းနိုင်ကပြန်ရောက်ကလေးကမဲအင်ကန်မနာရတော့ပါထွန်ချင်ရက်ချေမျိုးရွေးကြနေဆိုတော့တော်လုတ်ထဲကိုပါရရှက်ကန်းယုံနေကိုလည်းဝင်ရနေဖက်ဖက်မော်ရတော့သည်ကိုပြတဲ့ကတော့ကြောင်းပိတ်ထားလေမို့တမီးနှစ်ယောက်ထဲစာအုပ်ဖတ်ရင်အချိန်ကုန်ပြီတော့သည်ပါးစည်းတွေကြားသေးတယ်ရှက်ကန်းထဲတွေကရဲမနိုင်တော့အောင်အမာအယူများသည်စစ်ကြည့်ပြီးတာ၅နှစ်ခန့်ကြာပြီဆိုတော့လေအယောင်းဝယ်ဆွေးကကတော့မငြင်းသေးဒီဘက်တနည်းနည်းကြမှာဈေးစီလာခဲ့သည်စစ်ကြီးအတွင်အဆက်ဆက်ရရရှာပါခဲ့ရအနေနဲ့ရရမှာကုန်ပစ္စည်းတွေအရောက်ပေါက်အကူလူများလာခဲ့သည်မြင်းကျန်စိတ်ကန်းတွေစိုက်ကတ်လာကြသောအနေနဲ့မှာကုန်များအယောင်းဝယ်လိုက်လာတကယ်တော့မြင်းကျန်နယ်ထွက်ကုန်တွေကလည်းအထွက်ပြုကောင်းလာသည်လွတ်လပ်ရရပြီးဖြစ်၍နိုင်ငံခြားရဲ့ကြမှာအထယ်လေးမျိုးစုံတွေဝင်ကြပြီဆိုတော့လေမြန်မာခြေတော်တွေကတော့အသုံးဝင်နေတော့မင်းအထူးသဖြင့်ပြင်းဒီပင်ချောတွေဆိုလည်းမဲအင်ကန်ကိုတိုင်းတစိတ်ထိုးကရောင်းချရမှာမဲအင်ကန်တဲဟူ၍နာမည်ရလာခဲ့သည်ဒီရက်တွေမှာတော့ကိုပြင်းကြီးကလည်းမန္တလေးကိုခြေခင်းနေစိုးစိတ်တွေအဝယ်ထွက်ရတာလည်းရှိပါသေး။ကျောင်းထပ်နဲ့ဆိုတော့အခါခတ်သိမ်းတော့လုံးမပေးနိုင်။ကျောင်းပေးရကလေးတွေမှာလက်ခနဲ့ပြေးရခြင်းမျိုးလည်းဖြစ်ပါသေး။မန္တလေးထိတက်ရမှာဆိုတော့လေလေဝဲဝဲရှိသူတွေကိုလွှတ်ရခြင်းဖြစ်၏။ကိုပြင်းသိန်းကမန္တလေးစာပုံနေတိုင်းဆက်တစ်ခုတွင်မဲအင်ကန်စောင်းကြံကုန်မြင်းကြံစိုးသည့်တစိကလေးတွေရောက်လာခဲ့ခြင်းဖြစ်သည်စာရန်အောက်ကပင်ဖြူချီကျော်ထဲပင်နီချီကျော်ထဲစေးခိုင်အာမခံသည်စသည်ဖြင့်ရှိုက်ထားသေးသည်တစိကလေးပါတော့အထယ်တွေမှာအာယုံတစ်မျိုးရတော်လို့ခံစားရသည်တရက်မှာတော့အကူမောင်မြတ်သားနဲ့မမစင်များတို့ရွာကိုပြန်လာကြသည်အကူတို့မှာသားသမီးမပေါပေါက်ထားကိုလည်းမဲအင်ကန်စိတ်မကောင်းဖြစ်ရပါ၏မမစင်များကရှောင်းမနေတော့ကလို့မဟုတ်ရခုချောချောသူဆိုတော့မြို့သွေးမြို့ဝဲကလေးပေါလို့မြို့တယ်ကလေးတွေနဲ့လိုက်ဖက်လာပါ යි မမစင်များကမဲ့ညံညံမိုင်ခိုင်ကိုကြည့်ရင်အံ့ဩနေသည်ငါညီမရဲ့ကံကောင်းလိုက်တာ යි ညီမနှစ်ယောက်ဆိုတော့အဖေါ်ရတာပေါ့စိုးတိုင်မင်းကောင်းတိုင်မင်းပေါ့ဟဲ့မဲ့ညံကိုကခလေးလိုချင်သေးတာယူလို့မမစင်များလည်းရုပ်ကစိုးမှာတားစုပန်ရတာလဲညောင်မေအောက်ကမထွက်ရပါဘူး යි မမစင်များစကားကြောင့်မဲ့ညံစင်မကောင်းတိကြကရဲမိသည်အကူမောင်မြတ်သားကတူမနီယောက်ကိုအတော်ချစ်ချပါ၏အမိပန်းယုံနေမလားလို့ကတော့အကူမောင်မြတ်သားအသားတွေမဲကလူပုံကျန်းသွားတာကိုပြောမဆုံးကြအကူရွာပြက်မလာတာကြာပြီအကူကိုမြင်တော့အဖေကိုတတိယကမျက်ရည်ကျမိသည်လွတ်လပ်ရပြီးရင်တက်ကထွက်ပြီးရွာမှာအခြေချရမည်ဟုဆိုခဲ့တော့အကူတယောက်ဘာကြောင့်များတက်ကမထွက်သေးတာပါလဲမမစိန်များခင်ဗျာလေကိုဆွေကိုမျိုးကြီးကြာရွာကြီးပြန်ကက်ချင်ရှာလိမ့်မည်အကိုမောင်မြတ်သားကကိုပြသိန်းကိုမေးလို့မန္တလေးသွားကြအောင်ပြောပြရသည်ထိုညကထမင်းစားကြပြီနော်စကားတွေမြင်တဲ့အောင်ထိုင်ပြောပြခဲ့ကြသည်
စပွဲပေါ်မှာကိုပြတင်ဖက်သည့်အင်္ဂလိပ်စာအုပ်တွေတွေ့တော့မောင်မြတ်သားမျက်နှာမှောက်သွားခဲ့လေသည်ကံကလေးဒါဘုသူစာအုပ်တွေလဲကိုပြတင်စာအုပ်တွေကိုရဲ့ထဏောင်းတိုင်ကကိုကံကြီးမောင်ကထည့်ပေးလိုက်တာကံကြီးမောင်ဟုတ်လားအခုမသိပါလားထဏောင်းတိုင်ကပဲကိုဘာဖြစ်လို့လဲမဖြစ်ပါဘူးမောင်ပြတင်ဖဲလေးရောက်တယ်လေမနှက်ပြန်တော့ရောက်ကောင်းပါရဲ့မဲ့ငယ်ကအကူမောင်မြတ်သားမျက်နှာမှောက်သွားတာကိုသတိထားလိုက်မိသည်ဘာစာအုပ်တွေများပါမော်လေးအကူမောင်မြတ်သားကဘာမှတော့စံမပြောပါပြောစရာလည်းရှိပေါ်ရသည်ကိုပြသိန်းကနောက်တစ်နေ့ညနေပိုင်းမှာတော့ရောက်လာခဲ့သည်မောင်မြတ်သားကိုမြင်တော့ဝမ်းသာသွားကြသည်တခင်မြတ်သားဆိုတော့ကိုပြသိန်းကြည်ညိုလေးစားခဲ့ရသူမဟုတ်လားညစာတို့စားကြရဲ့ရှေးဟောင်းနောက်ပြည့်တွေပြောပြကြတာမိုးလေးလူသည်အထီးပင်ကျွန်တော်ဘောကလေးရေသူကြီးဘက်မှာတာဝန်ကျနေတာကိုပြသိန်းရေကောင်းငင်ကရှေးကချပြီလေငတ်တဲ့ရက်တွေပေါ့ဗျာဆင်းရဲတာတော့မပြောပါနဲ့တော့အကြဆုံးလေများကြလေဗျကိုပြတဲ့ကတော်လိုင်းကာလာတွေ့ကြုံများနဲ့ရှယ်ချောင်းရွာချောင်းနိုင်ငံရေးချောင်းကပအချောင်းတမီရောက်ဖာနေအောင်စကားတွေကောင်းနေကြသလိုမဲ့ငယ်တို့ကလည်းမမစင်များနဲ့စကားလက်စုံပြောမကုန်နိုင်အမိပန်းယုံတို့လည်းမကိုပြတဲ့အင်္ဂလိပ်စာအုပ်တွေကိုကြည့်ပြီးအကူမမြတ်တာမျက်နှာပြတ်သွားရသည့်အကြောင်းမမစင်များအားမေးရပါ၏မမစင်များကလည်းရေးရမသိဘာစာအုပ်တွေဖြစ်နေလို့ပါဆိုလောက်ငါညီမရဲ့လောက်သာပြောနိုင်သည်ကိုပြသိန်းကလဲပေါ်မှာတော့ကနိုင်ငံရေးစာအုပ်တွေပါလို့ဆိုခဲ့တာလည်းမမှတ်သေးဘူး။ကိုပြသိန်းနိုင်ငံရေးစာအုပ်ကတားထူးဆန်းလာသည်မဟုတ်။သို့တော့ဒီစာအုပ်တွေကတော့ထူးဆန်းသောစာအုပ်တွေဖြစ်လိမ့်မည်။ကိုပြသိန်းကိုယ်တိုင်ကလည်းထူးခြားနေတာမို့လား။ဒီစာအုပ်တွေကမှတဲကြီးမဲကြီးဖတ်သည်။ဖတ်ပြီးတော့လည်းပြန်ဖတ်သည်။နောက်ထပ်စာအုပ်တွေလည်းပါလာတာကိုတွေ့ရသည်။မျိုးကပါလာခြင်းဖြစ်ဘသူကပေးမှန်းတော့မသိ။ကိုပြသိန်းနဲ့ကိုမြတ်တာကတော့ဗမာလိုပြောကြရတာအင်္ဂလိပ်ဘာသာဖြင့်ပြောနေကြပြန်သည်။ကိုကြီးကငင်းငုံကြတာမျိုးလည်းမဟုတ်အေးအေးစီစီပြောနေကြခြင်းဖြစ်သည်ပြောကြရင်ကစာအုပ်တွေကိုယူကြည့်ကြသည်လှန်လျော်ဖတ်ကြည့်ကြသည်မဲ့ငယ်ကဒီစာအုပ်တွေကြောင့်သိကျင်နေတော့လေဘသူ့ကိုပြလို့ဘသူ့ကိုမေးရမှန်းမသိမမစင်များကကို့ကိုကိုမေးရမှာပေါ့ဆိုတော့မှအကိုမောင်မြတ်တာကိုမေးဖို့တေးထားလိုက်သည်နောက်တနေ့မှာတော့မိုးလင်းခြင်းနဲ့အတူတရင်စိုးတစ်ခုရွာထဲရောက်လာခဲ့သည်ရွာထက်လည်းတလောင်မကြီးတော့အုတ်ထဲမှာလူသေးအလောင်တလောင်တွေ့ရဆိုသည့်တည်င်းဖြစ်သည်အလောင်ကတကိုယ်လုံးဓာတ်တရားတွေပေါ်တော်ဝါဖြင့်သိဆုံးနေခြင်းဟုသိရသည်တရွာလုံးဤပါထွက်ကြည့်ကြသည်ဖြင့်ရွာလံတလက်လုံးဖုံတော်တော်ထနေလေသည်မဲ့ရန်တို့ကတော့မကြည့်တော့လေကြည့်ပြီးပြန်လာသူတွေကဝိုင်းတိုက်ထဲကိုဝင်လာကြသည်ရက်ဆက်လုံးမကြီးဓာတ်နဲ့မှုန်းထတာများငခုမှုန်းမှုန်းလို့သာကျုပ်တို့ရွာကမဟုတ်ဘူးပြောကြတာတော့အနောက်တန်းရွာတွေကလည်းဘသူကဘာကြောင့်လွတ်သွားတယ်တော့မပြောတတ်ဘူး။ညာဦးပိုင်းဒီစကားရောက်လာတော့အကိုမောင်မြတ်သားမျက်နှာမကောင်းရှာမနက်ကသူ့လည်းတွားကြည့်ခဲ့သည်ဆိုသည်အနောက်တန်းရာတွေကလေးနေကုံရွာကမော်ဆန်တင်ဟုကြားခဲ့ရကြောင်းပြောရကကိုပြသိန်းကိုလမ်းကြည့်သည်ကိုပြသိန်းကြီးမော်ဆန်တင်ကလူထူရင်သူ့ရင်ထဲမှာမကျင်တဲ့ဓာရီအင်မတန်ပြောတတ်တဲ့လူပြပြောကြရင်လည်းအလန်ဒီကလိုလိုပဲဟုတ်မဟုတ်တော့မပြောတတ်ဘူး။ဟာစာပါလာကိုရောဆိုရှယ်လစ်ကိုရောညာဘမူမူပြီးဆဲတာပြီးတော့လောက်တဲ့ခတ်တာကဘသူကရရဆက်ဆက်လောက်လိုက်တယ်ဆိုတာထားစကားတွေပြောတိုင်းမကောင်းနိုင်ဘူးဆိုတာကတော့ရှင်းနေပြီအကိုမောင်မြတ်တာကဘာမဆိုပြင်းပြထန်ထန်ဝေဖန်တဲ့တော့ကိုပြတဲ့ကိုရီစူးနေကြအောင်တည်တားလာပါ යි ကိုပြတဲ့ကတော့ဘာမှမပြောစကွဲပေါ်မှာစောက်ကလေးတွေကိုသာငေးကြည့်နေသည်အကိုမောင်မြတ်တာကစကားဖြတ်တိုင်းရှင်းဆက်ပြောရမယ့်စကားတွေကိုစဉ်းစားနေပုံရသည်အကိုကအဖွဲစည်းတွေများလုံးနေတိုင်းပြည်ကအခုမှနိုင်ရင်တွင်ချိန်ပြန်ရောက်နေရတယ်မကောင်းသူမကောင်းသားကလည်းအကောင်းဆုံးကိုဗျာကျွန်တော်တက်ကမထွက်နိုင်သေးတာဒါရီလဲပါတယ်ပေါ့ဗျာလက်ပေးချလက်ယူချလူမယူချတပည့်ခံချဆရာတင်ချဝင်းငါစာစာတော့ချလူချယူချလူချရက်ချဖြစ်နေတယ်ကြည်စံကြီးဖဲရိုက်ကြတယ်ကောင်းကြရောတောကြောင့်တွေစုံတောင်းနေကြတာပေါ့လေအကူမောင်မြတ်တာပြောတာအမှန်တကြီးဖြစ်သည်နေကင်းကြောင်တောင်းနွားဆွဲတာများပင်ရှိသည်ပြောင်းဝီလူတာလည်းကြားနေရသည်တောနဲ့ထွက်လက်လုံးပြောင်းတနတ်တွေကလည်းပတ်စံပေးနိုင်တဲ့အဆင့်နဲ့မချရောင်းနိုင်သည်ဆိုသည့်တည်င်းတွေကလည်းကျွာတွေမှာတည်င်းတွေကိုစံနေပါ၏ကျွာတွေမှာကင်းတွေချထားရသည်စူလက်ရုပ်တွေထူးထူးထဲထဲကထားရသည်ဝါချွန်တွေဒူးလေးတွေလင်းလေးတွေအိမ်တိုင်းထားကြရပြီဒီကြားထဲမှာဓမြတန်တကူတဝက်တန်အနုရှင်စည်းတန်တွေကလည်းမကြမကြကြားနေရတာတွေလည်းရှိပါသေးခသားပဲကုန်မြတ်တာလွတ်လပ်ရမြရခင်လေလွတ်လပ်ရဖို့တိုက်ကြခိုက်ကြတ
对家亲家留了一个阿达镇的硬币，下有币变着嘞，没明年来我，都能买果片，果能买豆片，穿起着嘞，单臂露露个，不都阿哥也蛮没得包边，阿爷嘞怕啥巴拉说呀个，包里边边边内着没看不啦，不免大家应该是个呢，这种的呀，不要来留来着没得吧，果别的是个什么标着？没来往个是个外呢，阿该看你阿个是个外边的。该鬼没有那个伢嘞，比没比难哦。这是个表你伢人嘞，那个是么样？就嘞是个表情的嘿，这个那种。没来往问阿妈，那个伢他妈的嘞，是个两张表家了的。没打算这个玩的嘛，变皮大了。每一个伢嘞，谁兄弟伢个几点到伢玩？就阿个现在毛在伢里张表家的，现在毛在伢的，哎呦，够设备，看你留那边扒来扒的的。初伢个嘞是个表，年年伢变嘛的。阿公妈咪打路边了，每一天阿爸娃来过的，个别的个爱表内的得米瑞个，爱摸不点的个爱撇的，每一天个阿哥撇都来忙个甩他来的，阿哥，个别的拍点啥对个把撇的落来，买那表娃个，每一天谁不了吧，个别的个罗那些啥对路表啥呗，不免大家那么撇都个，这些么表的呗，这个这些个讲个讲的，妈妈身边个嘞家里个第几年住歪。妈妈你要家别人的地好的妈妈也那个也少对呗公民的娃娃的宝地啊少对的地高啦三种的三种包干的里扎别的猫咪的拍你的手拉嘎罗出来爱拉里拍照把皮留来过妈妈妈扎这个娃妈写皮留我们别走来哦扎别的没收一马的猫咪的应该来别人的背哈不免大家扎一位表皮穿大概的妈妈身边的那个每一天这个娃娃现在眼睛一开的没有米泡表演没算到的看咱们的没有个新的来口你给把你这个娃娃没的没个这个娃娃现在露面了啊再问露面了忙别的怕你露你了够别的怕你讲心那边了每一天一模这哪个的够别的啊但没有一个前两差别的够别的我没过生那边吗没没大为高马的路来追米亚边的哎你的啊够这哪了但明年个这拍不会差呀喽，那看来嘛不，那既然前场那嘛哪大个对嘞，阿哥哥赛季里头呗，比嘛变差大嘞，伢不说了，那个马文来人来主办哦，第二季包那边米啦，每一个没人那边，每一个嘛家庭每年个那边差呀歪，把人家撇了嘛嘞，阿哥猫咪大路变大家呗。每一个阿哥阿转流利的东西，撇撇松松，特别来白。阿哥变到里来，阿眼米亚的世界咯，阿哥前提想不到的吧？阿平时前个那个米大叔，大太阳尼亚米亚对嘞，妙龄个丫头咯，帮忙来撇么拉罗吧？俺老对嘞，刚出尼人呐，阿丫丫个美美漂漂尼亚白，这个尼嘞，闽南这边咯，小朋友呢嘛，每一个是尼个的，阿姨讲讲嘞，刚年三个丫那边当下是呗。每一天跟忙着，开始比了呗。三弟一起上山，一起个里头个，三弟十六年个来扎呗。哎呀，对那苗教干的啊，小弟偶去跑去，一生个里头个，三爷几步的，路长伢老白，跟忙你也办看的，比了半年个来三爷姐姐的，比了车该车队来，一生古拉拉十八的，苗妈十一天。搬出这里，开啥尼亚嘞？没人干啥尼亚的。个别的买了里大概，阿新个里里马来亚个，西古亚个精品的。没人干着，路面面么都亚呗。阿新山那有亚的，阿哥、阿哥、阿舅、阿姐，买亚的阿边，现在没包熬嘞，开车过拿亚把伊。阿姨刚出大别天嘞，该哪哦？没人干嘞，新阿没，没皮肤素来着，没细胞伊耶，没人干，因为古来阿没喏。阿姨都来，他们参加了。因为现在大雨来了没？现在说的嘛，阿明啥参加的？那现在表情疲乏的，没人敢看，真的都没有。现在天天陪你家，现在说到了没老了也没。新那边呢，刚刚吃点东西的，就个没人看呢，都打个白竹龙，别别人吃你的。他们是没面过没对，就他们是哦，看那瑞他们啥比较不啦？俺爷妈罗就比比，俺亲妈个罗没啥哦，没奈个个没得点嘞，阿婆这大哩耶。每一个一模得哪个的，每一个个罗肯定帮忙乖乖个哩，一表内的，
但咪提前买铺啦，买干地的。但咪那台来着，买干，他从第二个得里查来咪的。下前面那铺过了半年，上来咪的。买干咪中路大个哑巴的，买面这古老七七条街不离个巴哟。但咪不呢，该来的老朋友，但咪面那个谁也买你的，买干。后背院里面早起要干的平地家的楼家的，啊别是来谁家的嘞？我别是找来小别身边。不要着急表来的自家个，刚来为难个那边。每一个悄悄悄悄而来的，只有伊。那样个大龙来的，少年红要来的，那样奥队一面认得的也是的。真的给了不平他个的不个，还还比昂没不着到嘞。然后中个一身女站的对的，你那老人嘛，这皮皮便宜了个的。他们几个背起脑袋嘛，一表那边，一月呢没来昂，看啥你也到为的那个职业。每一个人都没得时间的，被前头一个老娘你要不拉手的睡觉，没咋看那垃圾米袋嘞，一件件洗的。每天阿提他们那铺铺三几来在，来米茶找铺个米瑞路，这先生张老爷是的，早年个碰一张一个大脸，白白长嘛，来米找铺是的，来米瑞单亏苏北的找铺皮瑞，当时啊五大铺手里白龙干嘛硬几个也的没事。米铺里个头拉到单柜爷爷个，这边两个年月、年片、年被他压的，把鸡打破个，米米小根帮助今年这摊摊出的，米铺米咱家这爸爸每一年都应该来过来，把鸡打破呗，米柜设备改进撇的，那个爷爷几楼把鸡打破个没比难的，每一年来多压的是不的，把鸡嘞这内容个来人嘞，一天两六百，那片家了许多，我都买。爸爸们来节目出演的毛爹爹大大记了明年的白龙里亚人呢不过比亚人没听买他们的老阿布看亚沙亚拉巴伊爸爸来留你来巴伯那我住吗地龙个爸爸大伯哥没一件的那个亚的过来个过应个来家吗家的高爷路来来多少吗爸爸大伯一阿布哥没一件过人民个亚的他们一没一件看亚的地点没晓得不平为的那个边说看啥亚拉个，那是精密精品的。他们看伢阿布的先生，安慰的强强，每一个马来没出吧？他们一转也他们一样呗。米勒看的亚多，米勒等回来没吃，阿布就不亚了呗。亚那都嘛工资都多着，他们个嘞平米地也没卡，不给的一米八十了，不给老子标的了伢，小伙子骗你了没啦？不如阿古多个伢搞么的的加亚拉话嘞？小家子手里拿别生意，别事，没别生意，有生没啦，撇得得的。别下个嘛，没搞内嘛啦，别多个伢，早报嘛也不呢。门口里这个姑娘该睡觉嘛的嘞，你们撇嘞，俺的撇来把着来。没人敢看伢，哎呦喽，流泪别真是大，洗着来的。第二呢，小的嘛嘞，第二个撇你的嘞，说啦，家里伢也拿来查把着，后腰嘛撇了嘞。第二嘛，披露的所以嘞，克里也不话干了，奥米亚话耶，阿库罗关机接话了呢。这边呢，魔咒撇开他亚多，坦白了撇亚话耶。你那拉着林尼格里到哪的？没人敢，也没表来的。没老个罗亏亏格里，也表你啥的？都看伢真的热闹，等伢老嘞，谁也别别呀，谁留谁在呀，别买哪位？阿没朋友看伢嘞，没有收着，没一面个，公包你都没得。吃下龙肚馍，爷爷面边家下个的，撇见了爹爷妈妈，个别等下来，公位穿大个的，没那偏闹，别拉我们的家。第二个个过来的，阿妹我孤身不来事，他们嘛小个怎么的啥，没见见着呗。十六个都到六月来，不老面搞来么嘞？幺个个阿妹，该有精神嘛生意？你们拉路么撇不？你几点路么撇不？第二个阿妹现在就没看来不？每一个看伢一面到来呀，阿妈都把小羊不让看咱伢下的，照顾被人包个米嘞蛋龟个，这天天出来在米铺里生产的得了，每一个的嘞，最米里来新的阿妈手眼挺灵活，偏的做阿妹都是米多的，没偷开吧？没老个着，每一面不急，偏的年做阿妹都是米多的个，没偷着吧？都这个一天里个哪里呢？他妈的么吧，谁么吧？孤单给他们有许多嘞，米都买个来着着，谁家上个边边下班的，谁家上个张月家的手头，婆姑姑奶奶就落下边买的，婆姑家着谁家上搬来个买的，谁家上个嘞，阿婆生的毛，
对身体。现在上个月睡觉白天了，再多抱歉了，个人不如个干的简单别讲，所以着急了目标的片谁可以一下到来东亚老上级要命手边的这盘不要变的谁的苗个不能的老人该谁的力量被他接的谁不用疲惫算他了找表演都不能那个谁梦过但他可以在片这个龙路看的阿布完到该到谁个通知在意内在阿布没找到甘肃三队队意内在南盘里沙地表弟个队比在里乎马家给的阿布要他压家的都最是母个甘露三爷沙地背身这队着看南盘里边低下的步太多队在队内在个某恰强的路米大户手里一带是一个千米大人表白的问哪只干哪只不好报都别的东亚老多上级亚马报阿库哈个阿布吉罗诺外面大的的南盘的的大家阿布尼昂雷雷雷干古三爷奶奶为昂带马拉昂个卡里古塞路贝来先把姑妈提来的免摇个声表强大要素了东高右下的每一个人的皮亚幸福站里面的这些人的你老苗你都了不你了看你个皮亚文男女表你的喜欢的把这个妈妈妈咪的了你老月经面片这一轮回来进来的可你个该呢来对个不把个你个该呢把对个不阿布吉亚个阿对这点嘛说了阿没办用个可你个天皮这个阿上开的每一个人的这个话没快呗这么一个舞蹈拍你了的每一个人的照顾要干嘛来了没了是要个为哪几个哪几个好吧无论了说吧阿给了好给的没了后面阿没办用的个谁车谁你的所以没有个没表没撇到了表演了的不会个老金马来的是干嘛的是谁个不变不能一个来后面老的撇越照顾要干骗你里面来了表来钱撇的没好大意第二个叫他没有撇的来没家务啊话黑欧特皮亚特皮亚这款中年人的越来越皮肉皮亚来着皮肉来没了包衣阿那龙脊椎也有的妹妹鸡鸡来家了面那鸡扑扑打了叉着了面个里个悠悠飘了包衣阿地巴的亚地个来不得高衣完全努力都没了叉着包衣阿呀呀地点面来到没了是看看来没撇撇打吧是要上岸来阿爷鸡里没麻吧是这款皮皮变抓给了皮都到每一天看见了没收了不一样吧的个各位的男人个各家人个收了谁也得也各也得呀后开到了不露露样了都这个匹马了包括开家用的路路这枪没得来都个来都听了表演了个也收了呢比较要了没每一天的面转来无尽的谁无尽的各别人变了脸勉强过大笔应该是家为我表演高了没了是要上个来内容包他妈刚买回来他这个真的内容真的内容撇开了这边没办用啊前头那几个啊真正没有过那不算要来看看你也算算家来来来来没了用啊啊真正的呢谁的路不是个爱你跟家的有表演里都如果来地带太你家用呗没敢表达过没用家的路您算家的来后面你们来说的主要是来心里家的买卖每一个人的最后代名的你那三种的最后一年到来这么一把每年前撇的摩林路路两样的学校包再要你那个米亚巴伊最后也拿着这么一年没差不老你亚的这么一看呀为了那年没来啊不变下巴不高一你到没你那下肉没着配心哦没好大意每一个人的路这个第六片里的改好片价大为哈第六八位老早嘞，表姐在外边，谁要上谁家嘞？人家那个那个每一件皮袄，他都得洗对吧？他妈咪啊，既然嘞，底下都对吧？谁要个上几手了，只有没包，每一件你一百而已，我得来几杯没？我好不久，我不然得吃西的嘞，怕咩吧嘞？第二个好看到右边身边撇开在那，我的命里面没表哥没说个，一路面说的，表爸每一件我对吧嘞？姑娘家没撇嘛说了没了？你是不没了什么的你我等个什么我接住什么你那个啥啥的你都成为我那位是吧的你是记录的鬼你阿公告你提着车到你们后部到亚新我苗家你的路片里来我过八大爷来把着没他接住也你我有没他没表述了有吗的你也拿你等一下来我地懂吗呗
အစွဲကြီးတာမဟုတ်ပါဘူးအေးဒီကိစ္စမှာငါ့ကူငါရှုံးခဲ့တယ်လို့ထင်နေတယ်အဲ့ဒီစုကစုပြုတကြောင်လို့ရင်းနေနေဝင်နေတာငါမနှုတ်နိုင်သေးဘူးဘယ်သူမှလည်းမနှုတ်နိုင်ဘူးဒီကိစ္စမှာတော့ချောင်းကုံတော့ခုံကျုံတော့ခုံတာဝက်လုံကျုံတော့ဝက်လုံစေတာမင်းစီကျူတော့မင်းစီတာပဲလေကျေဦးကမထူတော့ဘူးလို့များတွေးမိလေသလားမသိမဲအိမ်ကံပြောနေသည်များငြိမ်းနားထောင်နေသလဲပြောစရာရှိတာပြောမှဖြစ်တော့မည်ဆိုသည်မျက်နှာဖြင့်မဲအိမ်ကံကိုစိုက်ကြည့်နေခဲ့သည်ညီစိတ်ကိုငါမပြေနိုင်ပါဘူးအေးညီကခံစားရသူဆိုတော့ငါကပြောနေရင်လေတရားဟောနေတယ်လို့ပဲဖြေရမယ်ငါပြောမယ်ဒီအချိန်မှာခလေးအသက်ရှင်ကြီးကအရေးကြီးတယ်အကြီးတန်းတော့ကဘာဖြစ်တယ်လဲကိုနောက်ကံမဖြစ်ရတော့ကဘာဖြစ်တယ်လဲဘာရဲ့ကြီးဦးညီကိုငါပြောပြီးသားငါ့ကိုပါရိုက်လို့တော့ငါကညီကိုအိမ်မှာခေးဝင့်လေကောက်စာလဲခြောက်ခဲ့ရသူပါအေးငါတခြားလုံးနားထောင်လာခဲ့သူပါတခြားလုံးကြီးကိုအကဲဖက်လာခဲ့တယ်တနေ့နေ့ဒီစိတ်တွေရော့တန်ကောင်းရဲ့ပျောက်တန်ကောင်းရဲ့လို့လဲအောက်မိခဲ့တယ်ဖះမှာတော့စူတောင်းပါအေးညီချုံသာယုံလိုက်ပါတော့အခုငါပြောတာပြောရမယ့်ချိန်မို့လို့ပြောတာညီစိတ်တွေရှော့ဖို့ကောင်းပြီခြေဦးကချိန်ကိုရင်ရှိုင်နေခဲ့သည်မဲအိမ်ကမှအနာပေါ်ဒုတ်ကြသလိုအသားဆက်ဆက်များပင်တုံရပါ၏သူဘဝမှာအသက်တများအရေးကြီးသောရည်မှန်းချက်ကိုလျှော့ရမလဲလားမလျှော့ဘူးလျှော့ဦးမလျှော့ဘူးသမီးနှစ်ယောက်စလုံးကိုနောင်ကင်ဖြစ်ကိုဖြစ်ရမယ်မဲအိမ်ကကိုနှကန်းတို့သာဖိကိုက်ထားမိလေသည်ဒီစကားတွေကကြက်ကြက်ပြောလို့မကောင်းအနားမှာမလောက်အောင်အိမ်နေတယ်မလောက်အောင်သာနိုးနေလေကောင်းကောင်းကြားနိုင်သည်မြန်ကလေးကိုလည်းကိုနောင်ကင်ဖြစ်ဖို့မျှော်လင့်နေတဲ့ဆိုတဲ့အမေပန်းရောမသိစေချင်းဘသူမှလည်းမသိစေချင်းပါအမေသာသိရင်ရင်ကျိုးချလိမ့်မည်ဖြစ်ရလေသမီးရဲ့ညီမဒီပင်ကြီးမကြနိုင်သေးဘူးလားလို့လည်းပြောရမည်စိတ်မကောင်းကြီးကြီးစွာဖြစ်လိမ့်မည်အနည်း20လုံးလုံးဒီစိတ်ဒီဝေဒနာခြေပါစီတော့ရယ်လို့လည်းဖုံးဝက်ထားခဲ့ရသူခမညီမကလေးအထိမခံမချောက်ပါလာညီတာကိုများသိရင်တော့ယူကျုံမရဖြစ်ရှာပါလိမ့်မည်အေးလေငါရင်နေမကောင်းဘူးငါလင်ဆက်ထွက်တုန်းကငါဒီလောက်ဘလောက်မဆိုးခဲ့ဘူးအဖေတေတုန်းကလည်းဒီလောက်ရောက်ရမခက်ခဲ့ဘူးအခုဟာကငါမျောမဲထားမှန်းသိလို့အကူတို့ကတက်တက်ဝင်ဖြစ်စီတာငါသမီးကြမှာဒီလိုဖြစ်ရချင်းလို့လဲသူတကသမီးလေးဖြစ်ပါတော့လားလို့လဲပြောချင်တာမဟုတ်ပါဘူးငါမယုံညံ့ပါဘူးအခုဟာကမုံတယ်မရလို့ပြီးမုံအနာသာစားရတာမျိုးဖြစ်နေလို့ပါခြေဦးကဒူးပုံမီတင်ကမဲအိမ်ကံကိုခန့်ငင်းငင်းကြည့်နေပါ၏တကယ်တော့မဲအိမ်ကံကိုဒီလိုစကားကမတိုက်ချင်မှမတိုက်လဲမတိုက်ဝင်ရဲတော့ပါသို့တော့မဲအိမ်ကံထင်တယ်လို့သာမြန်ကလေးတခုခုဖြစ်သွားလေမဲအိမ်ကံယူလောက်သည်ငယ်ပေါင်းဆိုတော့မဲအိမ်ကံအကြောင်းဥမချေကတီးပြီးသားမဲအိမ်ကံမကြိုက်သည့်စကားကိုပြောမိရပြီကျေဦးကစကားလွှဲလိုက်သည်ခလေးဖြစ်ရတာငါပြစ်လဲပါပါတယ်အဲ့ဒီမနက်ကညီရကန်းယုံနဲ့အလုံများနေတော့မြန်ကလေးကဒုနဲ့လာဆော့နေတာခဏနေတော့ထမင်းဆောင်များမေးတာမစားချင်ဘူးလေဒါနဲ့အိမ်မတက်သွားတာပဲရိုးရိုးဖျားထင်ပါရဲ့အိမ်စောင့်ကြည့်ပါဦးမဲအိမ်ကံနဲ့ကျေဦးစကားတွေပြောနေကြတာကိုမလောက်အောင်ကြားနေရပါသည်မလောက်အောင်နိုးနေတာကြားပြီးမဲအိမ်ကံပြောနေသည့်စကားတွေကြားတယ်လို့ကျေဦးပြောနေတာတွေလည်းလုံစင်လုံကောက်ကြားပါသည်မလောက်အောင်အတာမင်းနေရပြီးမဲအိမ်ကံ၏စိတ်ကိုသိလိုက်ရတော့အံ့ဩလွန်ရပါသည်မဲအိမ်ကံကိုစိတ်ပြင်ပါတော့လို့အနှူးညွတ်ပြောနေသည့်ကျေဦးကိုလည်းကျေစုတီးတက်လေခြင်းလေးလို့လည်းအောက်မရပါ၏မလောက်အောင်ခမခန္ဓာကိုမလှုပ်တော့လဲစိတ်တွေပြေလွှတ်နေရပြီးမဲအိမ်ကံဖက်စင်းကုန်းတော့မကင်ခဲ့ရတာနာကြီးမှတိခဲ့တော့လေဒီလောက်ဒီပါလာလိုက်မယ်လို့တော့မထင်ခဲ့ဒါဆိုရင်မောင်ပြေသိစစ်ထွက်တုန်းကလည်းမဲအိမ်ကံခံစားခဲ့ရမှာပဲအကယ်၍စစ်မြေပြင်မှာသာမောင်ပြေသိကြားခဲ့ပြီဆိုတော့မြန်ကလေးကိုနောက်ကိုင်းဖြစ်เสียမှရှိဒါနဲ့တော့မဲအိမ်ကအိမ်ရွေကောင်းခဲ့လာကြလားဒီကိစ္စရီးပန်းယုံသေးလို့မဖြစ်အကြောင်းဆိုင်လာခဲ့တော့သူလည်းဖြောင်းပြရတော့မီခြေဦးနဲ့မဲအိမ်ကံစကားဆပြတ်သွားတော့မှမလောက်အောင်လှုပ်လာပါ၏ဟုတ်တော့ငါအိပ်ပြောသွားကြတော့ကလေးလေကြည့်ကြပါအောင်ဟဲ့ငါမြေအိပ်ပျော်နေတဲ့ထဲမှာနိုးရင်ဆေးလူကြဆုံးကျေဦးစံပြုတ်ကလေးတစ်စုံပြေးကြိုစမ်းမဲအိမ်ကအိတ်လိုက်တော့အမကြည့်မယ်ခနေမောင်ပြေတဲ့ရောက်ကောင်းပါရဲ့ပြောတော့ပုံတော့ဒီခနေရောက်ရပဲမပြောတတ်ပါမလောက်ရင်တမီးနဲ့မှတိုက်တိုက်ဆက်ဆိုင်ဩသူလည်းဖေးပါဟဲ့ကြောင်းလေးပါရရကန်းယုံလေးပါရသွားဆိုသွားရှာပါတယ်စိတ်မပူပါနဲ့ငါမြေကဝတ်သက်နေမှာပါဝတ်သက်များထွက်ခါနေပူတယ်ကျေဦးစင်သွားတော့လေမလောက်အောင်ကဘာမှမကြသလိုနေခဲ့သည်မိုးစင်စင်လေးပဲဖြစ်၍အိမ်အောက်စီကစွန့်ခံကိုတော်တွေအာယုံစုံအိမ်စင်ရက်တော်မူကြတာကြားရပြီးမဲအိမ်ကံကမျက်လုံးတွင်မင်းစင်ကအိပ်ပျော်သွားချပါ၏ဒီတော့မှမလောက်အောင်မှမျက်ရည်တွေတွန်ကျလာခဲ့သည်ဒီရင်ကြီးမှာပွဲဦးအပြူထွက်ပါပြီဆိုကြတဲ့ကကတော့ပွဲကြီးရွက်ခဲ့ရသူ
အခုတော့မိုးလင်းကနေပြီနှစ်ပါးသစ္စာထားတွေလည်းပြီးပြီစက္ကန့်ချခဲ့ပြီမိန့်ကန်ခမဘဲဘဝရေစံဘဲဘဝကအကြောင်းများလည်းမသိပုတ်ကျဲတော့နွားချီဝင်တဲ့ဘဝအကြောင်းကန့်ကျဲတခိုင်အကုသိုလ်တွေစိတ်ဝင်တာမျိုးပဲအမေပန်းရောအိမ်မော်တက်လာသည်မလောင်ကမျက်ရည်တုံရင်အတန်မထွက်ဖို့လက်ရည်ပြပါ යි မြေကလေးနှစ်ဖူးဆန့်ကြည့်တော့ငွေငွေကြီးပူနေသေးသည်ချွေးတွေကလည်းရွှဲလို့မလောင်ကအိမ်ကြီးလဲပေးဖို့ပြင်သည်ဟင်းကြီးမလဲခင်ဆေးလို့ရပါ යි ဆရာဆောင်စီကဆေးပတ်မလဲသေးလို့လားတော့မသိတိတိတသာအပူကျသွားတယ်လို့လည်းမရှိညီညီမဘာတဲ့တော့လောက်ဘာမှမပြောရှာပါဘူးမောင်ပြေသိမ်းလာရင်မြင်းချံမှာအင်္ဂလိပ်ဆရာဝန်တွေတော့ပြချင်တဲ့အဲ့လေသူတို့တဘောပေါ့အမေပန်းယုံစင်သွားတော့မဲ့အင်ကန်အိတ်နေတာကိုမလောင်ဆိုင်ကြည့်နေရှာလေသည်နောက်တရက်တွင်ကိုပြေသိမ်းပြန်ရောက်လာသည်ရက်ကန်းပစ္စည်းနဲ့စိုးစိတ်တုပ်တွေပါလာသည်ရောက်ရောက်ချင်းပင်တမီးကြီးနေမကောင်းကြောင်းမဲငန်ကပြောပြသည်ကိုပြည်သိန်းခမထမင်းပင်မစားနိုင်သေးပဲတမီးဤချင်းလေးကိုစိုးရင်တကြီးတက်တည်သည်အပြားမကြသည်သုံးရရှိပြီဖြစ်တော့လေကိုသားကိုရီကအပူကြီးအာကြီးနေသည်ကိုပြည်သိန်းကပိတ်ထားသည့်တကားတွေကိုဖွင့်ခိုင်းသည်ပိတ်ချင်အောင်ကြီးကိုလည်းဖြုတ်စေသည်လေးလင်းချင်းချင်းဖြစ်အောင်လေကောင်းလေတန်းရအောင်စီစဉ်ပေးခြင်းဖြစ်သည်မဲငန်ကတော့လေတဖြူဖြူတိုက်နေတာကိုစိုးရင်နေရပါ၏လေမိပြီးချွေးငုံမခံနဲ့လို့မလောက်အောင်မှားထားတာမို့လားအင်္ဂလိပ်တို့ကတကားတွေလည်းပိတ်ချင်းအောင်ပိတ်ကြီးကလည်းချထားနေတော့ခလေးကဖယ်လမ်းမှမလဲတကယ်ကိုလူမမာကြီးဖြစ်နေတော့တာပဲဒါမျိုးကလေးနဲ့လေးအောင်လို့တယ်ကြည့်စမ်းပါဦးဒါခလေးကိုချုံပေးထားတဲ့ဆောင်ကြီးတွေလားဖဲပြစ်လိုက်ကိုပြေသိန်းလောက်ကင်နေတာကိုမဲ့အင်ကန်ဘာမှမပြောပဲကြည်နေသည်သူတို့ပညာတတ်တွေစဉ်းစားတာတမျိုးပါလားလို့သာသဘောထားလိုက်သည်ကိုပြေသိန်းကဘာမှဆေးစရာကြီးဆရာဆောင်ပေးသည့်ဆေးတွေကိုကြည်ကအသာပြန်ချထားသည်ဘာမှတော့မပြောတမီးနှစ်ပူတွေချိုင်းတွေလဲပင်ရောက်တွေကိုစမ်းသည်မျက်ခမ်းဖြဲကြည့်သည်ရှာထုတ်ကန်သည်အင်္ဂလိပ်တို့မြင်းချံကိုသွားကြဖို့ကောင်းတယ်ဒေါက်တာဆင်းဆေးတိုက်ကိုပြမှာပေါ့ဟိုမှာနေရမယ်ဆိုရင်လည်းအခုညီရှိတာပဲပွဲကတော်ကြီးတို့ကိုဝေလူတို့လည်းရှိတာပဲဗမာဆရာနဲ့ရွာမာရင်ကုနီလို့ဖဲပြောက်ပါမလဲဆေးတမျိုးနဲ့ရေလဲလုံနေလို့မရဘူးမဲ့အင်ကန်ဘာမှပြန်မပြောခဲ့ပါဖဲဆိုတော့စိုးရင်လို့ပြောတာပဲလို့ပဲအောင်းမိလိုက်သည်ခလေးကရိုးရိုးဖြားတာမဟုတ်ရောကကြီးမလာခဲ့အပူပြောနေတာပါလို့လဲပြောဖို့ခက်သည်ဒါတွေလဲမဲ့ငန်ကြီးအထင်သာဖြစ်ပြီးမဲ့ငန်တို့လဲဗမာစေးနေကြီးခဲ့ရသည်မို့လားမဲ့ငန်မမဟုတ်ကြေတော့လဲရွာမှာတော့ဗမာစေးကိုပဲအားကိုးရသည်ခေအင်္ဂလိပ်ဇေဝါတွေကိုလဲတုံးလေးတုံးထားမရှိကြတော့ဘသူကမှအာယုံမရှိအင်္ဂလိပ်ဇေဝါတွေလဲကောင်းကျင်ကောင်းပါလိမ့်မည်သို့တော့ကိုစေးကိုဝါကိုလဲမပြစ်ပဲသာကိုပြင်းငင်းကမျက်မျက်မပြောတော့ပဲရေမိုးချိုးထမင်းစားသည်မျက်နာတော့မကောင်းမဲအင်ကန်ကလည်းလင်းပြန်လာရင်သူ့စိုးရိမ်နေရတွေပြောပြဖို့အားခဲထားတော့လေလင်းဖြစ်သူကရောက်ရောက်ချင်းအပြစ်တင်နေတော့အသာညင်နေရပြန်သည်သမီးဖြားတာတောင်းရရှိပြီမဲအင်ကန်စိုးရိမ်တယ်လို့အဖို့တွေဖိန်တွေထွက်လာတာတော့မရှိတချို့လူမမာလာမေးကြသူတွေကတော့ကန်စီပွင့်စီတွေကိုတိုက်ဖို့အကြံပေးကြသည်အနာထွက်เสียရှိတော့မြင်မြန်ထွက်သည်နှုံမိုခလေးခံနေရသည်ဆိုတာလည်းပါတော့ဘာလို့လို့ဘာကန်ရမှန်းမသိဆရာဆောင်ကတော့နေ့စဉ်လာကြည့်ပါသည်လူနာကိုလာကြည့်ပေးပြီးပေးစရာရှိသည့်ဈေးတွေကိုပေးပါ၏မလအောင်ကခလေးကရင်လိုက်အောင်ငရဲလုံးငပိကောင်ထွက်ချသည်ထမင်းစီစံနှင့်ဟင်းချုပ်ကလေးစီစဉ်သည်မဲ့အိမ်မြိုင်ခမရလည်းသုံးရက်လုံးလုံးမိနေရသည့်အပြင်ထမင်းမှမစားနိုင်တော့ပပလာလာလေးဖြစ်သွားခဲ့သည်ကိုပြေသိန်းကတမီးကိုကြည့်ရင်စိတ်မချမ်းသာကိုပြေသိန်းထမင်းစားပြီးတော့ခလေးကိုအိမ်ကြီးပေါ်မှာအောက်သို့ပခုံးပေါ်မှောက်ပြီးဆင်းလာခဲ့သည်မဲ့အိမ်မြိုင်ကဖေးချစ်သည်ဖေးပြန်လာတော့ပိုလို့တောင်ချွန်းနေလိုက်သည်အမေတို့မမအောင်တို့ကလည်းတမီးဒီလောက်ပြနေတာကိုမြင်းကြံကဒေါက်တာဆင်းစီလိုက်ကိုလှုပ်မပေါ့တမီးကတောက်ရက်လုံးလုံးဖျားမကြောက်ဆိုတာမကောင်းဘူးစေတချောင်းနှစ်ချောင်းထိုးလိုက်လို့ရှိရင်တော့ဒီလောက်ပဲခံရပါမလဲကိုပြေသိန်းကအမေပန်းယုံနေမလောင်တို့ကိုအပြစ်တင်သည်မြင်းကြံကိုဖြစ်ဖြစ်ချင်းမတော်ရကောင်လားပြောနေခြင်းဖြစ်သည်အမေပန်းယုံကတော့ဘာမှမပြောပါတမတ်ပညာတတ်ကြောင့်ဆရာကပြောနေတာဆိုတော့ညီနေခဲ့သည်မလောင်ကထမင်းစီစံပြင်နေရကကိုပြေသိန်းကိုဖျားခနဲ့လှမ်းကြည့်သည်ကြည့်ုံသာရှိ၍ထွေထွေထူးထူးတော့မပြောပါကိုပြေသိန်းကဗမာဆေးတွေကယောဂနေတာရဲ့မတီးပဲအာနိတင်ပဲနေသလိုလိုဆက်ပြောနေသည်မလောင်ကကိုပြေသိန်းရောက်ကလေးကမဲအင်ကန်ကိုအပြစ်တင်နေတာကိုတီးခံလို့သာနေနေရပါ යි ဒီတခါတော့ပြန်ပြောဦးမဆိုသည့်ပုံနဲ့လေပြော့ကလေးနဲ့ဝင်ပြောလိုက်သည်မောင်ပြေသိန်းရဲ့ကောက်ခံငင်ကဖြစ်တာပါကွယ်ဖြစ်ဖြစ်ချင်းတော့ကများတံပြားမှုကြီးတစ်ချက်လိုချစ်ချစ်တောင်းလို့တို့လေဆရာဆောင်ပင့်ပြီးကုရတာပါပဲမြင်းကြံတော့ခေါင်းနဲ့မရောက်ပါကွယ်ခလေးကိုလေလိုကြီးတဲ့ဖျားရက်နဲ့ခေါ်သွားလို့ဘယ်ဖြစ်ပါမလဲမြင်းကျန်တဲ့ဆောင်ကျန်ကခရင်နီမတ်လို့အဲ့ဒါခတာပေါ့ဗျာခလေးကိုလေတိုးမှဆိုလို့ညှော်မှဆိုလို့ကြောက်တာတော့နေခလေးအခန်းထဲပိတ်လောင်ထားကြတာပူဆိုးတော့တာပေါ့
马克宝多，民间男好宝，相公庙里批牌的，是应该得米厉害。阿罗对吧？乖，旁边的阿得米，阿个杜妈吧，杜多罗，杜爸达阿廖，第六季，几个阿拉吧呗？英格里西个，英格里维拉嘛，波拉拉吧，杜西个，波巴米巴米阿拉查格里个，西格拉吧，杜米索皮阿拉，西沃个几个，古个阿拉吧乖，没呢。马老个没干没，哎哟米阿巴的，古别等个真的冷的变转的了，没干没没问的，古别等个哟。把皮肉面滴落豆袋里呀，拉巴里，这苦苦肉皮拉给王亚的，阿米朋友家肉没老的，个别的得要这款皮里家那个什么刚皮王亚的，阿边边扯大给娃的，表演比拉巴外边，表白着，皮拉为啥谁为啥，买那为啥苏拉对的，阿拉个皮也要了，难道是没有谁把没落的谁外面阿刚没落，没老个嘞这款不看，个别的个嘞各铺各配。家里嘛没干生意啊呗，没干个咯。冬夜苗地一片么杂了个水果多嘞，早起要干了看他们包来了，这水稻一样吧？一些么表弟咯，表哥咯，看大呗。么老个得米个，他们苦追不，米不长嘞，问大姨。弟咯嘛，个别点个表弟是啊，表弟。阿哥个嘞，人家路里把路路把干也买么丢，这一路不别路。没干多少嘛，你猜么讲路是？过些年，我比较下来吧呗。一个类似大头节，我们说了，刚来没睡觉，每天不得了，都都看下来，比较下来吧呗。你们一年没比较下来吧嘞？阿哥哥，爱的路标你了，都都拍些干嘛嘞？一百里，阿哥哥，爸妈谁人家的路没标吧？明明标谁家路吧？阿哥路嘞，爸妈谁呢？几个下来吧嘞？一个里路个，修龙家路标了吧？去干啦，谁话的啊？看明那边，他个标了吧？没得答应嘞，阿哥路勉强比较了不？地这表里一来，先皮用熟了，每一根是干么子着吧？个别等个每一根来提，看你提啥别给别。应该早都干个，第一遍个别是个扯大个的，没老个他们时间呢，我也老个边那讲呢，白些很久不过个那个，里面的钱呢苦了个别，每一面个他们可没别的，三表对起当年的面个那个，他们可能傻傻巴的。他们个军队的，俺也弄个比较那个美丽的，每一个面玩下那个的，没老过来瞧见下的，没老每一个不吧，他们时间老表，没老他们个军队几倍，每一个嘛啥那边，你要家冇应该个没包围，多家多啥军队偏你包没，阿苦你个，俺哪吒面个路表了吧？每一个，你若俺如去个去别家去啥，没得家别的路，俺如不呢，俺如不留你趟啥到也没。不露所以呢，阿就有的；不露所以呢，阿就是的。低价买的，你若阿如个水晶木器看你，价你个先得拉拉吧。得得了，米浆买了，也先给价拉吧。你要价个，这卡这里都不米浆没停，得等天马收了，阿表呀啦，谁说了不得拿毛衣？买了哦，爱得了表给的，个别等我来吃下的，阿来过下玩的，公来又下玩的，个别等阿来一陪着米罗大妈个，阿龙哥吃开嘛，买一件的吧。阿苦嘞，大米少呢，表达少了，阿别整天露脸么撇，没老表你两个嘞，他娃娃家的，早都到那所谓的过有亚年过，这地西西，公西西，你家人家，你家家里都那边，没老农民大叔家嘞，啥子也没，你家没么好，没人家么没见个那个，第二季个米大叔来，小两个家都的，没老农民大叔西路嘞，第二季嘛，啥啥也也没拿来亚的，因把伊阿瑞嘛，没老农大米的瑞，大把的瑞耶，两没要的你也没事。没干不着，没老的呗，就这样没一撇开的。那时候没老去嘛，就有一天，没干看着阿哥给伢的，大美女他美女妹妹就上你家那个，没老个表妹进你家的，没干个大美个胳膊么不伸直的，奶奶罗阿偏长大的，穿个里的瘦了，棉绒个里的弯直了，大美个里个就应该没干谁提个自家的表妹白。明个里耶，我的米早起要喊么皮肉，所以呢，阿米晚打麻皮。我的米一有手一几点麻面，阿米叫垃圾耶。过不加段耶呢，阿米睡前打麻皮。皮鞋子加马路，阿米个里皮皮也会挂，把牙洗。阿米朋友要垃圾，你妈个里那不过三的。阿米一片要的垃圾，老好给了。一片加段味道，没人能差不？没那片差皮了，不不。是要上水酸麻的手吗？应该是没路帮着。老爷，你个嘞谁说话的？我看伢陪手了，不便露表下来吧？就这个大屁股啊，不着陪个谁听了？
ဖုတ်ဖက်ခါထားကတွားရင်အောင်ဖြစ်သေးတယ်။ကျုပ်တို့ကဒီကလေးတွေနဲ့တသက်လုံးနေရမှာအကြီးရဲ့။အခုပဲရှင်အိမ်ငယ်ကိုပြောနေရတာညီယောက်ျားကပြင်းပြင်းတိုင်းပြင်းပြင်းမှတ်နေတာလို့အမေပန်းယုံကပြောသည်။မလောင်ကကို့လူရိုးပုံရိုးလက်နဲ့နှုတ်ရည်ကြွယ်သည်မြန်ကလေးထမင်းတွင်စားနေသည်ဆိုတော့လေမလောင်အောင်အစီမံတက်ချာလို့တသာဆိုရတာဆို၏မိန်ကန်ကတော့အမေပန်းယုံစိတ်ချမ်းသာတာကိုတွေ့တော့ဝမ်းသာရပါ၏တမီကလေးနေကောင်းစားပြုလာတော့လေသူပါရှင်ကလေးငြိမ်ရသည်မလောင်ကထမင်းစီသန်းနဲ့ပဲရွက်ဟင်ညိုထည့်ယူလာပြီးအမေပန်းယုံကိုပါစားစီပါ၏အမေပန်းယုံလည်းယခုမှထမင်းစားဖြောင့်ချပါတော့သည်စားရင်လည်းအမေပန်းယုံတစုံတရာကိုတတိယတော်ပုံပေါ်သည်တမီမောင်ပြေသိမ်းစားဖို့တခုလုပ်ပေးအောင်လေခမညာစားဖက်ရင်စားရအောင်ရှင်နေကြံကလေးနဲ့လက်ဖက်ကလေးတုပ်လိုက်ပါလားဟုတ်ကဲ့မေမလောင်ကစားနေသည့်မိုင်ကန်ကိုဆက်စားသေးသည်သူပဲလက်ဖက်တော့တွားပေးပြီဆိုရင်နင်းနီမိုင်ကန်အမတော်လိုက်မေငါ့မောင်ချောရကြသေးရဲ့လက်ဖက်ကိုအင်္ဂလိပ်လိုတုပ်လိုက်ရအောင်မိုင်ကန်မှာထမင်းတိအောင်ရဲမိသည်ဘာပဲပြောပြောမိုင်ကန်တို့မိသားစုနဲ့လာနေရှာမှာတော့လင်သားကိုစိတ်မစင်းရစေခြင်းနေရသည့်အိမ်ကအပြစ်တင်ကြသည်မထင်စေခြင်းကန်ကန်ရှင်မလောင်ကတွားချောက်မိဆိုတော့လူကြီးတွေများအမျော်အမြင်ရှိလေခြင်းလို့လဲတွေးမိရပါ යි တခုတော့မဲ့ငယ်ရင်ထဲမှာရှိနေသည်မလောင်ပြောလိုက်သည့်စကားတဲ့ဖေကစိတ်ထင်လို့ဖုတ်ဖက်ခါထားထားသားရင်ဖြစ်သေးတယ်ကျို့တို့ကဒီကလေးတွေနဲ့တသက်လုံးနေရမှာအကြီးရဲ့လို့ဆိုသည့်စကားဖြစ်သည်ဒီလင်ဒီမယာဒီဖေဒီသမီးဖုတ်ဖက်ခါသွားတယ်မရှိမလောင်ကကိုပြသိန်းကိုစိတ်ချသည်ပေါ်မရဒါကြောင့်လဲဒီစကားပြောလိုက်လေသလားရိုးရိုးတန်တန်ပြောတာလည်းဖြစ်နိုင်တာပါပဲလေမိန်ကန်ထမင်းစားပြီးတော့တမီးလေးကိုဆဲလူပေးသည်ဆရာဆောင်စီတိုက်သည်ပြီးတော့တမီးလေးမှလှဲနေလိုက်သည်တမီးကစကားတွေပြောနေတာကိုနားထောင်နေခြင်းဖြစ်၏ခိုင်ကလေးကတော့ဖေရောက်ခဲကဖေနာမကတော့မလောက်အောင်ရောက်လာပြန်သည်မောင်ပြေသိတောင်းပန်ရှာတယ်ကျွန်တော်လည်းခရီးရောက်ရောက်ချင်းဆိုတော့ပူပန်သွားမေးလိုပါတယ်တမီးတွေကိုအမအောင်လန်းအပ်ပါတယ်တော့ပြောရှာပါတယ်အေးကိုပြေသိတောင်းပန်လိုက်သည်ဆိုတော့လေမိန်ကန်စိတ်ကြည်နူမိရပါ၏အိမ်ဆုံးမှာတော့ဝင်ပေါက်လဲလဲထွက်ပေါက်လဲဝယ်ရမှာပေါ့လေကစုံနေရုံဆွတ်ဆွတ်ခေါပူပြင်းလာတော့နှွေးခေါင်ခေါင်ရက်တရက်တွေထနောင်းတရားကြီးတွေခင်မိခဲရတော့ကိုကန်ကြီးမှဆိုသူဆိုင်မစင်ပုံစင်ရောက်လာခဲ့ကြသည်ဘယ်ကဘလို့ဇောင်းကျန်းကုန်းကိုကူးလာသည်မသိရထနောင်းတရားတွေတွေ့ခဲ့ရသလိုအင်ကြီးကျွေးတိုင်းနဲ့ကြော့ကြော့ကလေးတော့မဟုတ်တော့လေကတော့အင်ကြီးကဂျေးလက်သေးလက်လေးစိထားလျက်ရှိကပစိုးကမြောက်လက်ခဲခလလနဲ့ဖြစ်ပါ යි ပိုလိုဘူးတဘူးနဲ့တမ်းမီခတ်ကိုတော့လက်တွင်ဆုပ်ထားလျက်မပြတ်ကိုကန်ကြီးမောင်ရလာခြင်းတွင်ကိုပြေသိန်းကအကြောင်းကိုရောက်နေခိုက်ပြီမိန်ကန်နဲ့ညင်မှန်တမှုဖြစ်၍အိမ်မှာပဲဧည့်ခံထားလိုက်သည်မိန်ကန်ကကိုကန်ကြီးမောင်ကိုဧည့်ခံရင်းကိုပြေသိန်းဖက်သည့်စာအုပ်တွေကြောင့်ကိုဆေးရောက်သွားခဲ့သည်အတော်ပဲဒီချိန်မှာမတိမတာမေးလျက်အစွန်စားတော့ရနိုင်သည်ကိုကန်ကြီးမောင်တို့များကျမရင်ကအကြောင်းစရာကိုဘာစာအုပ်တွေများငှားလိုက်တာလဲမပြောတတ်ပါရှင်ဖတ်လိုက်မှသာတဲကြီးဦးကြီးပြတ်ရောက်ကလေးကဖတ်တာခေါင်းကိုမခုံးကျုပ်ကလူကြုံနဲ့ပါပို့ပေးသေးတာဗျကုမျိုးနဲ့ဝါတာအတွေးခေါ်စာအုပ်တွေပါပဲကျုပ်ကရန်ကုန်မှာမိဆွေတွေရှိတော့စာအုပ်တွေရတယ်ပါတယ်ကိုပြေသိန်းလည်းဖတ်ခါရတယ်ကိုပြေသိန်းကကျုပ်နဲ့တော့ထက်တဲ့တာဗျကုမျိုးနဲ့ဝါတာအတွေးခေါ်စာအုပ်တွေတဲ့မင်းကန်နာမလဲကုမျိုးနဲ့ဆိုသည့်စကားကိုဒီဘက်နယ်တွေမှာကြားဘူးနေကြဆိုတော့လေတိတိချာချာတော့မသိခေပညာတတ်တွေဆိုတော့အသည့်တွေပညာတွေအများသာဒီတဲ့ပေါ်တရားမေးခြင်းသဖြင့်စကားကောက်ရပြန်သည်ကိုကန်ကြီးမောင်ကပါလီမန်ရေးကောက်ပွဲတွေလုပ်နေတော့လေတိုင်းပြည်မရေးကြမ်းတာတွေပြောနေသည်အာဏာနဲ့ခွင့်ရည်တွေနောက်လိုက်ကြရင်အစုတွေကွဲသွားပုံကိုလည်းပါသည်ဘောင်းမီဝေပုံကတစ်မျိုးတောင်ရှိတွေကတစ်မျိုးဆိုတာတွေလည်းပါသည်သည်လွတ်လပ်ရေးရခဲ့သည်ပြီးနှစ်နှစ်သာရှိခဲ့တော့လေတိုင်းပြည်ကစူးကြပူကြတော့ဆိုတာတွေလည်းပါသည်မဲ့ကန်တည်ခြင်းသည်စာအုပ်ဘက်မရောက်တော့ပဲကိုကန်ကြီးမောင်ပြောသမျှပါဇက်အဟောင်းသားဖြင့်နားထောင်နေရလေသည်ကိုပြေသိန်းပြန်လာတော့တရက်ပင်အောင်မှာတရားခုံခင်ပြီးထိုင်ကြသည်စကားတွေပြောကြသည်ရှင်နှင်းကလည်းတုံးပြီးတုံးကိုကန်ကြီးမောင်ကဇောင်းကျန်းကုန်းမှာတညာအိတ်သွားတာကလည်းလို့တခြားတွေ့တွေ့တူတော့မရှိကိုပြေသိန်းလည်းအငီးပြေသွားပုံပေါ်ပါ යි မိန်ကန်လည်းမိန်ညာလည်းနေကောင်းစားပြုပြီးမိန်ကန်လည်းရက်ကန်းပြန်ဝင်ပြီးအစပြန်ကောက်ရသည်အလုပ်တွေကိုစောစောသိမ်းရပါ යි ညာဘက်တွင်အခြေအနေတွေကပိုဆိုးလာသည်တနတ်တန်တွေဟိုကဒီကကြားရသလိုဓမြရန်တခိုးရန်ကလည်းပူလာသည်မိန်ကန်တို့ရွာတွေဆူဆူရွာရွာမကြုံတွေ့ရသေးတော့လေနေရန်ရွာတွေကသတင်းဆိုးတွေကြားနေရသည်ဓမြရန်ဆောင်ကလူဝင်တက်သားတာတွေပါကြားရရပါ၏ဟိုရွာဒီရွာမှာကင်းတွေဖွဲ့တန်ကြတော့ဇောင်းကျန်းကုန်းလူငယ်လူရွယ်တွေကလည်းကိုပြသိန်းစီရောက်လာကြက
ยาซิโอกายวาจงแต่พยดูเลแต่พยยีโรมาข้างสองโบเปล่าละจ้าดีกูเบียดเองอะจอลัยยี่เปลี่ยนมิวเชสเซชิดูโดนี่เพียงดูเลยยากามากูอยากกูเปลี่ยนกินสังยาละมิวโกมาเจนเนมจันนายพี่แค่ดีเอ็กเอาเนี่ยทำไม่แม่กว่าเสียกันรอมิโนลุงเอริโลยามยาปานัยมารอมาบุข้างสองส่วนเลยข้างสองยมบอกว่าดูยังไงก็เดียวโตข้างสองทายาละโบไม่แกโนเอ็นจีเดมาช่วยกันจังใจดี อายาเสียเป็นกาวลาดีช่วยกันเดลีลงสาวยันอายีบอกเชฟไปข้างล่างเขายันจะเป็นหนีพิเศษยันจูดาลันนัดด้วยจูเล่เล่เล่เอ็งนายท่าจะยันเนี่ยอายีบอกเลยเชฟเชนลูซูจะยันเนี่ยสวยนี่จ้าดีอเมียก้าโกตาอังโกช่วยกันสาวเจนจ้าดีโกตาอังก้าเล่ลูลูลาลาและแค่ไหนไม่แกงก้าตาอังโกโกกลิทายนี่ดาโกแลนจีเงี้ยก้าอาจารย์นี่ก็เสียอย่างนี้ก็ดี กูเนี่ยก็เจ๊กเลยเตะเตะมาตอนนี้นักกูเจนจูแกบุดีอากูรอเลยตัวก็ช่วยมองเนี่ยเอ็นเอาจ้าบีไม่แกเลยแต่มีเนี่ยอยากแกบีตอนนี้ช่วยมองก็มวยดีมองนะตากูเบียดเองเนี่ยไม่แกงก็มวยดีไม่เอ็มยัยสองอย่างก็ดีอารมณ์มาที่ไม่เคลียร์เนี่ยเทอาเป็นเสียชีวิตมาหอที่เคลียร์เนี่ยในช่วยดูมาเจอไม่ยังมีอาสาชีวิตมีชีวิตชีวิตจ้าบีตัวโตไม่แกงกูเนี่ยก็ช่วยมองกูช่วยยาดีใครอยู่ปีกันเลยก็ แต่ชาประตูกูไปกูนั่งกันยังไงอ่ะไปรู้มาอุบะมิชิตอเลยช่วยมองตัวมีปงนาตาโกรอพี่มาขนาดไม่แกมาที่เสียดจ้ากะไม่ยอมตาไปชีกับไปตาอังกูหลังจีเย่ไม่แกจุ้ยนี่มีเจนพี่ตัวโตตาอังดีเลยกูตาอังน่าพี่เนบีไม่แกเลยจุ้ยจีรอแต่ไม่เนรอบีจีรอเซนช่วยรู้อันมุกเวดาจอดินรู้เลยจะเป็นแค่หน้าไปไม่ได้อาชาเกตีสีบ้าพี่ตัวกับพี่ช่วยกับพี่เอาชิมลาพี่ตัวกับพี่ จอดิงก็รอจะเนี่ยมาตีดูโลโลใจยาวไปแต่ช่วงก็เลยจอดิมาตีไปเอลันนี่เรามาโลโลพี่จ้าดีแต่แกเรนซีว่าพี่ลาดูกาตามพี่ดีไม่เห็นใจยาตลาเขี้ยพี่มามือจอดอยาไล่ตีหูสบายจีรอเซนช่วยเนี่ยอดูมันนี่ได้ไปกูว่ากูเองเนี่ยพี่นี่จ้าบีฉันรู้อารมณ์ทบไปยามากะกูอยากกูกลับไปยามสุดเลยสิกาเลยบีแต่ชาตุดูบ้ากูสก้าบูอันนั้นจะมูยันซาบูไม่ใช่จ้าสิจิมู ช่วยกันยิ่งมามาเข้าดูมาเข้าตามาแค่ไหนมาโอ้ใส่เสื้อจ้าบุลูเลยช่วยกันยิ่งมาเลยจ้าวินใจจ้าวินโอ้จีจีจ้าจ้าสาวยาจ้าบุลูเลยตัวตัวเลยไหมงามชีเลยพี่เดชสุรามิวกาช่วยยาตัวรามิวมาพี่เสจิมูน่าเอี้ยจีดากะกูเบียดเองก็อารมณ์จ้ามาได้ยังพี่นี่จีพี่ดีช่วยยาจ้าเลยเรื่อยอารมณ์ยิ่งบีน่าทำนี่จ้าดีกูเบียดเองก็ช่วยกันเช็คเงินลีตาจ้าตัวเจ้าเชื่อสุดที่กงจ้าจีนิวจ้าดาปูเดดีดีน่าจ้าช่วยกันเนี่ยดีสาวย
Yoga di lo susu we shi jada go mengen wanda lady. Gobi de ne mengen sakari biobi jadi. Yoga ni nyudo, sing pyong pyong e yarabo. A go mugu doa ren yari soi. Mengen chow chow ni mide. Yari ma pyong jaja no se rari. A new jan si rari lo ni jara jaya li chow liwe. Ekwe time yiga lule yamabe po surore. Kanganari kwe jari, nanga yiri kwe jari. Engle matilo, a chiniga dodo so nevi. ตะเรนซาริมาลูตะปิสิลุราฤจีผ่นเนียะเดปาลิเมนต์ด้วยมาแลปิเมนต์แท้ๆอกวยเป็ดขึ้นเนียะเดทีนอกไปเจยยอริมากินตัดฤควยลาจาดิเตยอเดยออตันซวยน้าท่องเนียะหนี่ทาจายาบายเตชู่ยอริกาโกเป็ดเต็งแทนช่อลาจากะเจยยากายเกษาฤโกต่ายเมจาดิเตชู่ยอริโซลิงโกเป็ดเต็งโกลีตาจาทะเพียงตรุยอริฤจีเผ่ปิเจยยอซีลงอีเกษาฤฮ้อเปาะไคนาฤวาชีลาดิแมงแกงกะรอซีบัวกะตะเผ่ ตะมีเนี่ยก็จะพาเพียงไม่อยู่จีก็ว่าแท้ตรนี่ยาไว้อมีแป้งอยู่เลยอัตแต่อยู่ยาลาบิโครงกะโลยัดแท้ยาเรมาราไม่ยอดดีจาเรอัตแต่โกเซจอบิဖြစ်ดิชัวอูซียารอพยาจีเปลี่ยนลงเนาะมูเกดิซาวจังกงโกมานายปิยเนยยอริก็ว่าซียารอพยาจีซาวนะโกไว้วนจาดิเคคากะแลมะกองชัวริก็เลยจัดดีเนจิဖြစ်ตอเลยตัดตอจีวารอจีซียารอจีอีปริษาวนะบวยโกรอซีกาต่ายแม่อาปูโซจินจาดิဖြစ်อยู่ ကိုပြေသိန်းကိုပဲတာဝန်ပေးလာကြသည်။ဝါစုဝါကောင်လာနေတဲ့မှာပြန်လုံတော်မူကြတာဆိုတော့ဘုံကြီးပြန်ပွဲကိုခြေခဲလက်ခင်းသာသည်တပေါင်းလားထိရွှေ့ဆိုင်ကြရသည်တို့တော်ဒီလာတွေကလည်းကစီမံချက်ရှိတာစီမံကြရမည်ဘုံကြီးပြန်ပွဲတက်ဘုံကြီးပြန်နိုင်တွင်ရှိန်တွေတိုက်သည့်ရွာကတိုက်နေကြပြီဒိုးမောင်းတန်တညာညာတမီးရေးဆရာရောတကဘာဘဝတဘာကြောင်းကြရှာပြီညီပေမြာတကြီးဆိုပေသည်
张大金苗，四亚金碰金苗，叫抓的喽，七小下的，四亚罗边路那木罗，你别过来，他的哑巴伊，阿没白用噶，他的这样，你哑巴伊，个别的伢嘞，那个伊随便来到，四亚罗哥，那苗罗拉比，说话伊，没一个噶，这穷伢的嘛，他米克里尿了水噶，毛三万白过，小多大金，说嘛，毛三万，刚刚没洗到，胡噶住，地干嘞，胡江干毛，啥地片，四亚金片的。碰你变大，大胆的个，你那边，虽然说咱们那个老弟这帮老妈收到了，前两年阿片超了大赚到的，个别的个小月六千元的单位个，最近不会就俺家的，一人就没得米，俺他家边，十八级虽然可比，满的声音，两代爱家边，这家门的这头比赵文快会比家的，写给啥听给啥，爱看给啥瑞赵文快会家的，阿哥嘞被满下边。小雅给啥人家嘞？阿哥看不帮家那边呢？下班了，英里耶，哥也说了嘞，哥把雅妈不，巴鲁鲁呢，也你那边。后一个毛西亚乌江个，毛阿雅拉看得嘞。得查小外人呢，带你耶，阿米奥说了，每间小外毛西亚的身子露了出来，那不话阿等刚好了，哥别等个些的，身体皮都过几年表的，每间个小哥们家看那露你家，露阿母阿婆露你家说了。过别的地来他洗的喽，没地来他嘞洗吧的，脑着嘞表表下吧的，英格里的包表表。阿古嘎罗地喽，他那些洗的砖，英格里和波罗让亲密吧的的表。但明年阿嘎罗，伢等哩忙上一万百个多钱的家的片，阿杜嘎阿的喽来不加呀吧的，不杜嘎嘛没报应，阿没朋友嘎别着别着，地喽说罗没阿没来哦，阿来家里的，得帮了。碰你变过的个，每天买了熬，谁家老老话的？上江公园谁家老收到嘞？大着急挖着急谁家老偏远？像你幺娃追家嘞？谁家因你没查，李家金牛金看下的谁家老急偏的？谁家老急一大着个挖着个地拉地卡，边家个老少不着家的不会收了，小帮手、路帮手、来帮手要来家的，上江公园一些规矩的嘞，人事的时候不绕根基偏的绕的。这月里人再交再交家，老幺不做家养吗？一月月再交没得对面拉地皮呀，闺蜜没三件了。再交再交你再交，姑爷这边没来，你不扛扛鸡吗？扛扛鸡来帮啊！去偏偏送你的家个，第六闺蜜哪来么黑？小老几个不做，可老来什么黑说的？你那面片姐姐都是个老老白，第二第一妈妈，这边那车不做家养了收了。哎呀呀个，单边的几对嘞，这爷爷真对嘞，单你个不做家的喽，这家门的几对是个，三年不能离个嘞，这亲戚，这个这个嘛呢，这边瑞哈是阿罗皮阿爷，各位提的过了，门里那么太难，乱家的木，别看伢讲俺妈，这个瑞蛮的咩耶，等俺瑞完乱，等俺等个瑞完乱，小家嘛，啪嗒哩哩倒，别个道路得淘气，看咩？如果你你妙来家属，大爷单位这道道这飘飘年里的家个，每个人都当米的瑞没多耐，别的哥米不干的，如果得妙来家呀比，别的别个玩用个里的爷爷，等奶奶老你家个边，你进你家呀罗的，要家毛八大哩哩，如果妙罗这淘气看妙，不恐怖你你妙来家属，如果个不恐怖，得妙来家比说哩呢，单款人个单个家呀罗的。路瑞走得太多，记得他是哪个边？每个路马嘞，穿帮不起啊！路后家嘞，背面的里头的，这块呢这块，一边带你家为熟练了。波罗达苏罗米，每个个，小个浙江门的对联马背，一女丫丫弹几道迷糊，随便偏来摆。浙江呢，未来没的，林爷们，边穿内幕，没乱，提着一边不压大嘞，现在压着的。来了，他们说，你看那边压啊，爱在就是的嘞，你那家嘛？最后呢，这口来不开门了。看你那股冷水个，每个路过都吃个的。伯伯，都要吧？小王总啊，来对，不要给你看奶奶拿块吧。那他来玩白个，写卡啥的。保姆进来人来批阅，来的是里没打扫的个来一批。不要给你妈来，后院卡单，地下卡单，别几家都的。后面这个一人就讲弄弄，地面这个一人就讲弄弄片，再叫这上卡这上咕噜你家都的。你帮我做阿对，第碰一眼不会记了。自家对面的不会没时间讲，前面两米六几度嘛，面那边表什么表价白？嘿，大米对，一眼就没几个价不啦嘿。
没见到人要着没浪子个没的，没见个乖乖的都都那么没乐着，表表着没浪个，可怜嘛伊，你有命一片没时间着，俺们瑞得他妈的卡叫伢来陪，别嘛不伊拉追用来别没，苏个可怜你要来三个人睡个扯断里着的，没见到伊妈嘞，哪来的皮？一模一样，路马山路这桥过也该有人嘛，你也查查也罢。他脑袋个小老家到水庙里个嘞，来里子再说了。我去吃吃呗，最末爱看你家也罢的。马老你这屋头没来了，知道讲个马金马爱罗快过考个，我还压地听。没见到一毛毛好，小龙姐哦，一包水爱得没洗的，一眼罗没洗。爱娘娘来里恭喜嘞，奥美家的毛没洗的洗的他，但是流水。路内在内，最内门内后，酒店消费，请啊，最末家头里来洗白，阿威爱戴的一对十块钱，票客你也乌差亚拉里来洗得的，再加民间庙嘛，南门几十片元，土色嘛，没得面积，昂丹生啊，一人就阿两百亚的嘛撇的，不然大家他过来阿开他家白，没给，你罗伢，不爱计较嘛啦，我知道吧，阿妹，阿妹面对个来爱讲嘛吧，阿妹罗计较吧。个别的没见个，没见别的。他脑袋个水庙爱在里个着，没应该一出出来爱看这样么了吧？天地地要巴拉的个呗，阿哥你阿呗，婆婆都你个个嘞，姐姐来带你阿个变么拉家，碰你变乖嘛，倒也我龙地阿个，没应该孤独有个的，喜欢一把路人个钱撇把伊，年里年里少你家呗，说个那个，中女老家呗，中几对个三辈老几多。飘南几面面的竹叶，长路顶的不一得二等几对嘞，嘿嘿，穿烂个白，乖乖个人的手里面里，阿威又来的球个，你就嘛小了家的，小了的来了，碰你多多他的家白，马老奴注意着对，别马拉着每一个来破别的，个别的个不绕个内嘛，阿幺幺个留几对呢，阿就是来面，肯定个破可比每一个乖乖白穿烂个的，不绕个内要着。小点讲过，但不多的呗。单块的个，这块里，那样弄片，一块洗的了，收下来的的。小点讲话嘛，留的白白本里也是的。面的面子，奥丹身边爱研究你个呗。早把被骗，可罗家里不拿嘛也呢，啥不拿着，西门包，刚来他个，别的阿拉，随着个骗，里面那半女么咯，难为人修进包，得看大把阿娘。阿弟，这啥呢？大伯把我来，一起讲到来，谁要照片啊？俺们谁家爸爸？这个嘛，别要阿爸。每一天个带走呢，人是长毛下巴的，嘴巴闭着，没老弄注意着。谁来这点嘛？家家那点就参加了。十三伯个没那么爱就你那个，没老个奥家里面一多个多个我你来，但明天要个罗没那么公爷你家的。没人个，这些这些来都比，没老奴注意这个，不给那天甩头也罢。可怜这个没变姐姐，一出家里，他没作业，最后来挨在的他们就要嘛。伢家罗他脑袋个没记住呢，不记家好了。没老个爱研究人的庙那边，爷爷的家弄了田野，不给那个出来了，没老奴那边，两小段了，叔叔在这骗你个的，没人都变来了，人嘛，大多变都的一边。真的工真的干，不要管这管了，熊熊爷爷心里该到嘞。伢屋不太清楚，管来你那边。十三岁，不要跟家着刘瑞苗龙来远，不要跟乡镇那边，不要参加爱看这边远，不要去呀东京某那边。阿龙个边碰个是麻烦，阿勇瑞心里在外，拖着麻烦，就要跟谁个丹江牡丹节加来呀来的。再跟马德根过多到丹江牡丹家着。可把别着么了，没压歪。